ทีนี้ต้องทายรนาวารามาละใช่ไหมมาหมายพี่อ่ะแล้วมันยากสนานไหนควรกันนี่บางคันเล่นเล่าดาตีดีแหละมันตีเหรอพี่อ่ะไอ้เบียววะพี่เราชอบเทนดีเราสุดยอดมันเล่นเล่าอย่างตั้งวิดีโอดูเราเชื่อไหนชอบไหนตัวเล่าดาวนะเต็มเลยแต่ว่าว่าเดียร์อะปงอนุมิวในอุทิศที่ปีนี้ใช่ไหมใช่ไหมเออเดี๋ยวต้องทายรนาวาระมันยารว่าถ้าตัวเองปฏิโลมารีปีวาบีเนาะใช่ไหมต้พองี่ทวาายบรีนาวาระปฏิโลมารีปีวาบีเนตองเลยเจวาระกงลงบีบีเนวาระกงลงบีบีต้องเลยวาระมาปฏิโลมารีปีวาบีอนุโลมานักบวชจันทร์เลยต้องวาระยอนุโลมาขอลายเองถ้าลีวาระยอนุโลมาเลยจะขาดบีบีบอกใช่ไหมแต่ประมาณสักครู่ตัวอุดตาบาลีเราจีบอกสักครู่อายตนะปฏิโลมาไม่จีเราเนาะอนุโลมาเรียกว่าอะไรดอกมาเลยอายตนะสักครู่มีเดียอายตนะมีลาส่วนเออเชียสักครู่สุราสักครู่ทำอยู่เวียนะอายตนะเนี่ยนอกจากอายตนะสุเรนั่นเนสี่ยนับบุญแล้วอายตนะสันนบาลงยานะอายตนะสันนบาลงยาเรตอนนี้ท่านเนี่ยตันเดียเนี่ยส่วนใหญ่ไปหาบุญรอยามยาเราน่าจะยากอย่างนี้ตันเดียก็อยามยาเลยเนาะถ้าจะที่ตัวยารณาวาระเนี่ยอนุโลมาทายมาเพื่อจะไม่มาแบบผิดๆขันธ์อายตนะธาตุเทสะธรรมะอินทรีย์ลีมาแน่นๆลีเวชวนเจชีเนาะตัวยารณาวาระเนี่ยอนุโลมาทายมาตอนนี้ท่านเนี่ยตันเดียดีตันเดียก็บุญรออายามยาเรอตัวจังหวะลูกอะไรยังไม่เนาะอินเดียยังไม่กูรอทาไลบอจันเนี่ยยังไม่ดีมาอะไรที่เนี่ยมาอากงลงอามันดาอีเวทฟาร์มสักครู่อายาดันนันดีอามันดาตอนนี้อายาดันนันดีขานาอายาดันนันดีเซวาอายาดันนันดีกายโออายาดันนันดีรูปันอายาดันนันดีตาโดอายาดันนันดีขันโดอายาดันนันดีราโดอายาดันนันดีพุทธะโบอายาดันนันดีมโนอายาดันนันดีเอาส่งจไลดอธรรมโออายตนะดีปารุธรรมะทำไมได้อยู่แบบเนี้ยเอออามันดาถ้าเราไอ้นบุมานบุกะอายามยาลูอามันดาทวดเดชุโรอายาเก่าเดชขามานัพยะนัพยะพิบูตรเบลเอาอายาเก่ามาโรชิบุยาวเก่าไหมเนาะคือต่อไหมอามันดาตุราชิบุยาอายาคือปารุธารุวงขันดาเข้าเดมันเดมีเดสุโรวงขันเดวิเวนสักขาวอะไรสักครู่อายตนะดีอามันดาสุรอะไรมาสักครู่มีแต่ตยาดีกูคงไล่ก็เอาอะไรอะพระธรรมนาวารามาฟอกให้วิดาลีสักครู่อายตนะดีสักครู่มีแต่ตยาดีสุบาลีเราใช่ไหมสักครู่ถ้าบาโรโทรมาเนี่ยสักมาสักขายเดนาเนี่ยสักครู่ไดต้้องบ้าวง่าสักครู่เอวตัวเราสักครู่คุณที่ดีมาจะเราโอ้เช่นเจ้าเบลเก่าเราสักครู่ต้องมาใหญ่สุดเนาะเนี่ยมคนานั้นเรียกว่าสักครู่เย่ปัญญาสตัักวครู่เยส่ักครู่สักขายันนายเดนาอตดูลมาอามาดายะเฮสักคูตมายาอีตันเดียเลละคองยาอีแล้วก็เทวสักคูรูปินาสักคูรูอะไรเวธรรมสัยกาครรู่นาเทมาปารออายนันดาเวสักคูอายนันดีอามาดาสุงอีเตนันเนกูปองเกาะสักคูตมายาอีตันเดียเลละคองยาอีโตดาอายดันนันดีอามาดาอายารู้ตุเลบาเวรู้โตดาตมายาอีเออมาใหญ่ตอดาตมาลงอายนามีลาสุรามีลาบอเทวตอดาอภิญญ์ตถาตอดาสุรดาธรรมายรณะเรปาราสุรามีอลาบอเนาะเออตอดาตมายาอีตันยาและละกองยาอีขานะเนาะขานะอายรณันดิสุเองปารุขานะปตาเอราอยาอีขานะไดย้รณะยาอีบอเซิงวาสุเองเซิงวายรณะตถาสุเองตถายรณะเนาะอะไรคะรูปันตถะสักขุตอดาขานะเซิงวากายารูปะกายะกายะเอกากยายะะสุนทิมากายโออายรนันติกายโออายรนันติอามันดาเอรกายะมาเนนลีเนนลีทูวามะอะคุฮอเรวาระกะภาวาระโรตุฑายรณะวาระตุฑะอายรณะตุฑะตัตตะโตวาปัญญาเตยะริเนมโยมะเสตโตเนาะ
เออไอ้ตัวยากูตาฮอร์เรวาระที่บรรดาเรานะวาระจระตัวปรมัตถ์ตัวยากูปัญญาตัวยากูตัวนักคุลงกูฮอร์เรที่นัมเบอร์2วาระมาจระที่นัมเบอร์ต้องได้ยานะวาระจระตัวมาปรมัตถ์ที่ตัวยาตัดตากูไปอนุโลมมาบ้างเถอะฮอร์ระอืมต้องได้สุรากะโอ้ตัดปัญญาเนี่ยไม่ยอมมาเชื่อปรมัตถ์ตัดตาไปเด็ดตัวยาดีกูตาเอออายตนะเนี่ยอายนับพวกวิโรฮอร์เรวาระถ้าเราดีต้องได้ยานนาวารามาหัวหน้ากายเนี่ยธรรมะอะไรนักขุมาอนุโลมมาพาวมาเทียวเลยส่วนปัญญาโกมาเทียวอืมเหรออันนั้นเราตัวอนุโลมมาปรมัตถ์เตียต้องได้สุรากะถ้าตัดตัดปัญญาเนี่ยไม่ยอมมาเชียปรมัตถ์ไทยเตียตัดตัดกูตาขออายตนะอายตนะพวกวิโรฮอร์ราบาลตัวเจ้าท่าเรือจำมุรุที่วิมาจาโรดีกายเนี่ยธรรมะเนาะดีพระธรรมนาวารามาอนุโลมมาเนาะปัญญาโกอปองปัญญาโกเทวีโรขอเรวาระนักกุศลเลยอันนั้นไปเนาะกายกายเันงี่มยีธรรมะเนี่ยธรรมะธรรมะมาดีอนุโลมมาส่วนธรรมะกายมาส่วนเลยเป็นเส้นอปองเมียอปองสายโรอปองปัญญาโกอนุโลมมาเทวีโรขอได้ปัญญาดีกายมีเลยส่วนโรโอ้ได้ส่วนอคุริมากายอายตนะดีอามันดาสุรเนียมาจารอต้องวารามาอามันดายะเข้าได้ขาจารอเอาหน้าว่ารอมาโรไอ้อปองปัญญาโกกาหน้ยาว่าัรงอปองปัญญาโกหน้าว่ารอแล้วอปองปัญญาก็อนุโลมมาโหสุดแล้วตัวเปเฮียยาวมาเลยสิดีเป็ปนิสสันเนนี่งแล้วปิสันนี่ถ้ายาวเรียกมาปิสันนี่มานักเรียนชีวิตากะอสัยปัญญาตัวอปองปัญญาบ้านักเรียนเลยสิแล้วปิสันนี่มาจารอโอ้ออืสมัยก็อปองนักเรียนป่าวอะไรอัตจามุโรปัญญาโอ้ปิสันนี่มาอสัยอปองเพื่อจามุโรโรปัญญาตามันลูกไปสู่ว่ารอฮึนะเป็นในนภยาจายบาลเราเราปัญญาตามันรู้ไปก่อนอบองอสัยดีนักคุลงตามปัญญาสุไลเนี่ยแต่กองลงเนี่ยใส่วาระบ่นอกจากมาอะไรอืมที่วาระมาที่ตัวใดยานาวาระมาตัวกายเนี่ยธรรมะนักคู่นักคู่มาเวทุเรศิมแค่นี้เสกุว่าทุมิชิแล้วกายเนี่ยธรรมะသုဒ္ဓယရဏဝါရယအနုလိုမအာယရဏထိုက်တယ်ပရမထတရားတသက်ကူတာနော်ခေါ်တာဖြစ်တဲ့အတော်ကြောင့်မို့လို့အဲကာယနဲ့ဓမ္မအရာကောက်တဲ့အခါမှာအပေါင်းပညာတွေကိုဟိုနှုတ်ပြီးတော့ကောက်ရတယ်နော်အပေါင်းပညာတွေကိုနှုတ်ပြီးတော့ကောက်ရတယ်ဗရဒရဏဝါရမှာကြတော့သူကပရမထထိုက်တဲ့တရားကိုနော်ဒီပညာဟိုပရမထတရားကိုပညာတရားကိုနှစ်ခုလုံးကိုအဲခေါ်တာဖြစ်တဲ့အတော်ကြောင့်မို့လို့ပရဒရဏဝါရမှာကြတော့သူတို့အနုလုံမှာထည့်ကောက်ပါတယ်။အဲဒါဆိုရင်ကာယောအာယတနံတိအာမန္တဆိုရင်အပေါင်းပညာကိုနှုတ်လိုက်နော်။သူလည်းပဲကာယဓနဘာယမတော့၃ပါးပေါ့နော်။နာမကာယရဲ့နှစ်ဟိုရူပအကာာမယကရဲ့ာနောက်တစ်ခါပါတော့ယကာယယရဏအဟုတ်တယ်မလား။ဒီမ။အှဲာဒါလအဲကာယယရဏလည်းပဲသူကဒီရူပကာယထဲမှာပါနေတဲ့တရားကြီးမှာလား။ပါနေရဲ့ဗျအဲ့တော့သူ့ကိုအဲရူပကာယရဲကိုပြန်ပေါင်းလိုက်တော့ရုပ်အထဝိတဟုဆိုတော့ကာယယရဏဖြစ်သွားတာပေါ့ဒီအကဆိုြနာမနဒဲ့ီကရူြပနှစ်ခုအဲနာမနဲ့ရူပနှစ်ခုနော်ဒါကာယောအာယရဏတိအာမန္တာနာမကာယရူပကာယအဲအဲ့ဒီမှာသူကအဲဒီကာယယကာယောအာယရဏတိဆိုတော့ကာယနော်ဒီမှာနာမရူပပဉ္စတိကာယ၃ပါးလုံးရှိနေတဲ့အခါကျတော့အဲ့၃မျိုးလုံးကိုကောက်ရမှာလားကာယောအာယနန္ဒီအာမန္တာမှာကာယဗရာဒရဏဝါရတော်လို့ပဲ၃မျိုးလုံးကိုကောက်ရမှာလားလို့နော်ဒီတန်တရားဖြစ်เสียရှိတဲ့အတော့ကြောင့်မလို့သူကအဲဒီနေရာမှာတော့အာယရဏထိုက်တဲ့ပရမထတရားတသက်ဖြစ်တဲ့ကာယကိုသာယူရမယ်ဆိုတာကိုသိအောင်လို့အဲကာယနှစ်ခုကိုကောက်တဲ့အခါမှာရှေ့ရနေပြီးတော့အစဝိသေသနာလေးမှားတယ်နော်အာယတနာထိုက်တော့ဆိုတဲ့စကားလေးအာရဏထိုက်တော်လို့သူတို့ဆိုလိုက်ခြင်းအပြင်အာရဏမထိုက်တဲ့ဘာကာယအလိုလိုပြုတ်ပါတော့ပညာတအိပြကင်ာပယြုတ်ပြုတ်သွားတာပေါ့ဒါကြောင့်မလို့ကာယောအာရဏတိအာမန္တာဆိုရင်အဲအာရဏထိုက်တော်စိတ်တစ်ခုယောဂုတဲ့စိတ္တသိတ္တပညာသာအနိဗ္ဗာန်ဟုဆိုတော့ကာနာမကာယဒီကာယယရဏလေးကိုဒီရူပကာယရဲ့ပေါ့ယောအထဝိတဟုဆိုတော့ဘာဖြစ်တော့ရူပကာယယာဤတန်တရားလဲ၎င်းယာဤတော့ဒါလေးကအာရဏထိုက်တော့ဆိုတဲ့ဝိသေသနာလေးမှာပါ။ဘာလို့မှားတာလဲဆိုရင်အာရဏမထိုက်တဲ့ပညတိကာယကိုဖယ်ခြင်းလို့ဖယ်ခြင်းတဲ့အတွက်ကြောင့်မို့လို့
นะสกุโดดะฐานะสิงวากายะรูปะอายตนะที่ส่วนเลยบาวะโรอามันดาเวเนาะอะไรนี่ก็อนุโลมะอากงอามันดาเรียกว่าสุดไอ้รูปะอายตนะอายะบาก้องโรใช่ไหมมารูปะนี่เลยเดียนักกุศลบ่ไอ้นักกุลงโอป้องบุรุษก็บ่แล้วรูปะอายตนะที่อามันดาส่วนเนี่ยแต่นายอายุเพื่อไทยดอกที่รูปะอายตนะที่เรียกว่าเจ้าเทพองค์ไหนดอกนั่นที่จะคุยกันมาดูแต่นายอายุเพื่อไทยดอกเชื่อตายอัดดอกแล้วกิจเอกาดีที่เสด็จได้ด้วยเป็นอาดาโชคทวีตายาอีตอนนี้อะไรบ้างพี่ดูละกองยาอีละกองยาอีตัดดูรูปแบบดูตัดหาขันดารัตตาปุระบะขันดออายันนันดีสุงขันดาบนาบารุขันดาลีบายาอีตีลาขันดาตมาริขันดาปิญญาขันดาขันดายรณะไอขันดาลีบายาอีตอนนี้อะไรละกองยาอีรัตตาอายันนันดีสุบบารุอามันดาอายามรู้ดูเรื่องรัตตาปนาบารู้ลีวาอัฏฐารัตตาธรรมรัตตาวิโมกขิรัตตารัตตายรณาสุเรรัตตาลีวายาอีตันเดียเลละกองยาอีรูปันตัดดอกขันโอรัตตาพุทธะโบอายรณาดีอามันดาสุเรตาพุทธะโบสุโรติภะกะขันารุณะดูวิพุทธะโบยรณายาอีอันนั้นดูว่าพุทธะโบขันาเยสิงวายตัดดาเยมนาเยพุทธะโบยจารุขานาส่วนเองขานายรณายาอีตันยาเลลกองยาอีสิงวาส่วนเองสิงวายรณายาอีตันยาเลลกองยาอีตัทธาส่วนเองตัทธายรณายาอีตันยาเลลกองยาอีมนาส่วนเองมนายรณะเศรษฐกุโยโกจะอุศวมนายรณายาอีตันยาเลลกองยาอีนะแต่ดาส่วนเองอะไรอีเราธรรมะส่วนเองเลเวลที่มาธรรมะอายนันดีอามันดาส่วนตัวเรามาธรรมะมีเจตยาส่วนพระธรรมนาวาระตัวปัญญากูบาโพราสุดปัญญาบัตเชกเอาท่าคุณต้องได้ยารณาจารอปรมัตถะไทยเจตยาตัตตกูดาโพราพิจารณาจามุโลธรรมะอายนันดีอามันดาสุเรนิยามาภาวชวามุโลอภังปัญญาดีธรรมะอุชกวามนะอภังปัญญาดีธรรมะอุชกวามธรรมะอายนันดีอามันดาอายาส่วนตัวเพื่อการธรรมายรณะกูที่ว่ากันที่ปรมัตถธรรมอะไรนั่นที่ธรรมายรณะสุราเลยปรมัตถธรรมอะไรอันนี้วิโรมาเคยทุกข์ทาระเนาะใช่ไหมแต่ทั้งหมดธรรมายรณะกูปรมัตถธรรมอะไรเปลี่ยนบ้องเทลายธรรมอายรณะดีแต่ถ้าปรมัตถธรรมอภิวามยาวละใช่ไหมยาวไปเนาะเศรษฐกุโยโกเจเศรษฐเดชด้วยปัญญาดาเยาวชาวิดาในวันหุสุอาโดปรมัตถธรรมายาอีปัญญาดีธรรมอุมามโหโรอาจจะมโหเรปัญญาดีธรรมดีก็ยาวบางรู้เพศนี้ก็ยาวว่าไหมเพศนี้มานักเรียนอาศัยปัญญาชินิเดียขาดจารอปองปัญญาเนี่ยอาศัยปัญญานักปองไล่ดอปัญญาตามมาเช็ดตัวปัญญาลูกไปลูกไล่ดอปัญญาตามมาเช็ดตัวเลยเอาเรื่องอะไรกันมาเนาะตามมถ้าที่มาเลยไปยิบยาถ้าว่าเลยมาเขายิ่งสาวเทมนั่นต้องได้ยานานายเดียกายเนี่ยธรรมะกูปรมัตถธรรมะตัตตากายธรรมะชีเดียปัญญาดีปัญญาโกมายาเรปราดรณวรณะกาเส้นบ่มีบ่ใส่ตัวปัญญาดีกายเลยกายอายาโอธรรมอายาโอผิดเด้อตุฎายานะนะกาอายานะไทยตัวปรมัตถเตยกูตาขอตัวจองปัญญาโกมายาบาเรอะจะบ่รู้ตุฎายานะวรณะที่ตุฎายานะวรณะไหนโอปราดรณวรมาละเรกายธรรมอายาเนตุฎายานะวารามาลาเรกายธรรมอายานักครูเยอทูส่วนเนี่ยถ้าปรารถนาส่วนบาลีเทียมารู้อภังปิญญาดีดีว่าเทียมดีเบกามดีตัวใดยานาวาระส่วนเนี่ยปรามาธาปิญญาบุคชอบบุรุษภาวะอยู่มารู้ส่วนเนี่ยปรามาธาธรรมะบุคคลอยู่มีอาจารย์ส่วนปิญญากับยาวบามาเลยส่วนเนี่ยเพื่อเสนอธรรมะยาเรียกว่ามีปรารถนาลูกส่วนเนี่ยนุลงมาอภังปิญญาบามะเพื่อเสนอมาเสนปิญญาเบจามะตัวใดยานาวาระส่วนเนี่ยนุลงมาภาพยนตร์มันไม่ใช่เราเป็นงานนักพูดว่าอาศัยกูกูเป็นคนที่กูยาวมาบ่เป็นคนที่กูยาวมาสุดๆแต่ตอนเป็นคนที่มาอับบางนี่อาศัยดีคุยเสียมาเลยเราปัญญาลูกไปตามมันไปเก้าอยู่ไปบ่นะปัญญาลูกไปตามมันเก้าอยู่ไปแต่เช่นเก้าจะบีเนาะใช่ไหมจะมาเปล่าการมาเข้าเบาได้แต่ที่เด็กคือว่าที่เด็กคือว่าอะไรโอ้เจ้าเนี่ยยังไม่ได้มาเลยไปที่ได้ไปที่นี่มา
เนาะรูปะอายตนะที่อามันดาเวรณะอายตนะที่อามันดาสติเนี่ยที่อนายมัยมารุธาตุยมัยมารุอะลุเวลารมอันนั้นส่วนนี้ก็ปเะลสัตยรูปะอายตนะที่ใจรูปะก็ว่าอยู่แล้วเนาะแต่น้อยอายุเท่าไหร่ตัวเองแล้วคือสิเชื่อใจดีสุดอกแุต่ลลเนาอะแล้วงคือแต่ลองกี่สี่ใเชช่ื่อใจดีแต่ใชด่้วยแต่เป็นนนีั้กคยืุอทธวิการเออเถอะเออแล้วว่าใช่หรอแล้วก็ตราสิเชื่อบ้าเลยอะไรพิษณุกูตัวมาไรเป็นไงดูไปดิเป็นไงมาไปเจอมาเลยแล้วก็จะได้ใส่เสื้อเต็นท์ไดอ้ายมาัเงป็จนะหน้าเดมาแบบเปล่าไรแล้วจะมาโอเลดีอามันดาสุรากะชิตตานิโอท้ันโบยาววงธนาเลไมย่ใชจ่ะโมมาบายของจ้าเขาจะเอาแต่ที่อยู่อามันดาอายาสุรินตานิทันโบยาวไปก่อมาเลยเข้าใจไหมล่ะจะมเนาจ้านัแลก้พวในยทาางนะนักพยาสุดากะอันเนคิงละอันเนคิงก่อมาละอันยาคิงก่อมาอันเนคิงอกั่นอนมีา้ไว้เก่าอ่ะมาเอคายไวร้ณเก่าะอ่ะก่อเนาะที่รูปะก่อมาเลยรูปะเรามารูปะราเชียตายาอเดตบริยาริสุรแล้วก็ราเสดียรูปะเรามาเปล่าเลยเข้าใจไหมล่ะใช่ไหมจะมาเปล่าขยันชาวบ้านแต่ดาสุยิงเอาละค่ะดาสุเป็นสนิทกันไหมเห็นตัวดาวยานาวารายะอนุโลมะโกงลงบาลีเวรุอามอันมดาาดริาเวไออามันดายาชิอามันดายาส่วนเชโบยาริโกงไลก็ไออามันดายามาทุวารากากายะเนธรรมะนักขุไออามันดายาที่ประธานดาวารากาน้องดิสักขุตอดามีเจตยาริโกงป้องบุตรไลก็ทุราริตะคุอากายะเนธรรมะนักขุเลมาไปทุเรประธานดาวารามาจะรับเป็นยากุบาฮอร์ด้วยไอ้อนุโลมมากายะอปองปิญญาเนาะโหกายะธรรมะอายามาอปองปิญญาดีปานี่แต่มาตุฎายนวาระရဲ့အလိုကောက်တော့မယ်ဆိုရင် तू อ่ะအဲ့ဒီဒီဝါရမှာကပညာကိုမဟုတ်တဲ့အတော့ကြောင့်မလို့အဲ့ဒီအပေါင်းပညာကိုခြံပြီးတော့ကျန်တာကိုပဲကောက်ရတယ်အဲ့ဒါအဲ့ဒီအပေါင်းပညာကပစနစ်ထဲကိုอရောက်သွืားပြီมနောက်ဖက်ရလည်းရောက်သွားပြီပေါ့အဲ့ဒါဆိုရင်ဒါအနုလုံပြီးသွားပြီပေါ့အဲ့ပစနစ်သွားကြည့်အနုလုံမှာကျတော့စက္ခုအာယတနံတိအာမန္တာဆိုတော့ပစ္စနေကြတော့ရှေ့ကနေနာလေးတွေထဲပေါ့နာသက္ခုနာယတနံတိအဲတော့နာသက္ခုနာယတနံတိဆိုရင်အဲ့မှာနာသက္ခုဆိုရင်သက္ခုမမြင်တဲ့တရားသက္ခုမြင်တာကအာယနာတွေထဲရင်ဒါသက္ခာယနာနော်ဒီခုနသက္ခုမြင်တဲ့တရားအာယနာတွေထဲမှာဆိုရင်သက္ခာယရဏနဲ့သူကဓမ္မယရဏလောက်ပဲဝင်မှာအဲ့ဒါမှလားဆရာမใช่ไหมဒါဆိုရင်အတုမကျန်တဲ့တရားတွေနော်အများကြီးရှိတာပေါ့ကျန်သက္ခုမမီတော့တရားဆိုရင်စက္ခု3ပါးမှတစ်ပါးကျန်တာအကုန်လုံးကဒါစက္ခုမမီဘူးသနိဋ္ဌာန်ပုံအရနာယတနံတိအာယတနမမီဘူးလားလို့မေးရင်အာယတနမမီတာဘာလို့ရွေးကြံน้ำมัပนညมีาลาပညาတอุခ้ုยอပยဲากရจှะိรู้จักไหมတဲ့တခုပဲရှိတယ်အဲ့တော့အဲ့ဒီမှာသံနိဋ္ဌာန်ပုံနဲ့တန်တရားပုံမှာတရားအယဘယ်ဟာပို့ပြီးတော့များတော့ตอนนี้ถามยาเลยသံနိဋ္ဌာန်ကများပါပြီเนาะနာသက္ခုနာယတနံတိနာသက္ခုဆိုရင်သက္ခု3ပါးမှတစ်ပါးကျန်တဲ့နော်အဘိဓမ္မာထတရား5ပါးလုံးရတယ်နာယတနံတိအဲ့ဒါဒီအကုန်လုံးကအာယတနမမီလားလို့ပြောတော့နာယတနအရာကပြညတ်တွေပဲရတယ်အဲ့တော့သံနိဋ္ဌာန်ကများပြီးတော့မှတန်တရားကနည်းတယ်ဆိုရင်အဲ့ဒါဝိပင်းအနေနဲ့ဘာဝိပင်းထွက်မှာတော့อ๋อแต่အရวู่าปတตนาဝိပင်းแต่ว่าတစ်ခါတพစ်ခยါายามเนาทะี่จะอย่าเพ่งเลยค่ะปัตตนาวิเวงตะยุกကိုပြပြီးတော့အဖြစ်ထုတ်ပြတယ်ဝိเวงဒါဆိုရင်ဒါဆိုသူတို့ရဲ့เนาะဟိုအနုလုံမှာအကုန်လုံးဒီတုဒ္ဒယရဏဝါရရဲ့အနုလုံမှာအကုန်လုံးအာမန္တာကြီးပဲထွက်ခဲ့အဲအာမန္တာကြီးပဲထွက်တယ်လို့ဟောပစ္စနေကြတော့ရှေးဘုံနဲ့နောက်ဘုံမှာဘယ်ဘုကပို့ပြီးတော့တရားအရာများတော့ရှေးဘုကပို့ပြီးတော့တရားအရာများတယ်ဟုတ်တယ်မလားဆရာใช่บอกว่าเนี่ยရှင်ဘုကဘုရောတရားအရာများใชတ่ไหယม်ဒါဆိုရင်ပစ္စနိမ့်မှာကြတော့သူတို့ကဘာဝိဝိနေထွက်မှာတော့ပစ္စနေကြတော့အာမန္တာပဲထွက်တော်မယ်ဟုတ်ဘူးလေဒီပစ္စใช่နိไหမ့်มအနုလောမမှာလေအလုံးလုံးမှာတစ်ဖက်ရနှစ်ဖက်ရထွက်ပါကာယနဲ့ဓမ္မနှစ်ခုကလွဲရင်ကြံတာအလုံးတစ်ဖက်ရနှစ်ဖက်ရထွက်ရမှာใช่ไหมဟိုကာယဓမ္မနှစ်ခုလေးကိုတော့ချွင်းချက်အနေနဲ့ထားกายะเนี่ยธรรมะ2ခုอ่ะล้วยยินจันนาอารมณ์นี่บาเปิโลตะพะยะนะพะยะโทวะถอดยามเองั้นถ้าส่วนยินอุมานาสักขุนายตนันติ
နာစကုစကုမမီဘူးတဲ့အဲ့တော့ဒီမှာအခုနဗရာသရဏဝါဒရဲ့အခုနအနုလုံတရားတွေကဟိုအခုနအနုလုံမဟုတ်ဘူးပါမရှိတော့ဘူးเนาะဒီမှမာကြံတော့ဘူးဒါဆိုရင်ဒီမှာဘာတွေပဲကြံတော့ပတ်စနေပြတ်ဒီနံပါတ်3အပုံလေးတွေပဲကြံတော့ရမှာလားနံပါတ်3ပဲကြမယ်အအဲ့ဲ့ဒါနံပါတ်3နံပါတ်3တည်းရပဲဦးဇင်းတို့ကပတ်စနေတစ်ဖက်ရနှစ်ဖက်ရကိုထုတ်ပြီးတော့ဟောရမှာလीဒီမှာဗျာဟုတ်တယ်မလားအဲအဲ့ဒါဆိုရင်နံပါတ်3တည်းရနေပြီးတော့နာသကုအရာနော်နာယတနာအရာကိုဘာလို့မှာတော့ခွဲရတော့ဟမှာုတ်ပါအဲ့တော့နာသကုအရာဆိုရင်နံပါတ်3အကုန်လုံးမရဘူးလားဘူးဘူးရတယ်အဲ့တော့အဲ့ဒီအကုန်လုံးကနာယတနာတိနော်နာသကုမမီဘူးဆိုရင်အာယတနာရောမမီဘူးလားဆိုတော့အဲ့သကုသုံးပါးမှာတပါအာယတနာဆက်တော့ပါသည်နာသကုတော့ဟုတ်တယ်အဲ့မဲ့နာယတနာလားအာယတနာလားအာယတနာဖြစ်နေအဲအာယတနာဖြစ်နေတယ်အဲ့တော့သူကဘာဖြစ်သွားမှာလဲတဖက်ရဖြစ်သွားမှာပေါ့သူကနာသကုတရားတွေမှာတရားနာယတနာဖြစ်လာလို့မေးတာသကုမမီဘူးဆိုရင်အာယတနာရောမမီဘူးလားလို့မေးတာပေါ့နော်မြန်မာလို့ဆိုရင်တော့ဒီအမဲ့ဒှါာရင်သကုလည်းမမီဘူးအာယတနာလည်းမမီဘူးဆိုရင်အဲ့တရားကဘယ်နှဖက်ရတာနှစ်နှဖစ်က်ဖက်ရလို့အဲ့တော့ဘယ်တရားရှိတော့ပသူညညာာပဲရှိမှာအဲ့တော့ကျန်တဲ့သကုသုံးပါးမှာတပါအာယတနာဆက်တာပါသကုတော့ဟုတ်တယ်သကုတော့မဟုတ်ဘူးဒါပေမဲ့ဘာတော့ဟုတ်နေလို့อาအยာะယตတนนะะတော့ဟုတ်နေအဲ့တော့သူကဘယ်နှဖက်ရတော့นะพတะยဖะက်ရတဖက်ရเนาะวะตะพะยะตะพะยะมาดิตะพะยะတဖက်ရအဲ့ဒါခန္ဓာမှာလည်းအဲ့လိုပဲเนาะဒါဗရာဒရဏဝါဒอืလมည်းဒီဗရာဒရဏဝါဒတစ်ခုရရင်ပဏ္ဏတိဝါဒကျန်တဲ့ဟာတွေဘာမှကြည့်စရာမလိုဘဲနဲ့ပဏ္ဏတိဝါဒပြီးအောင်လို့အသွားပြရတယ်ကျန်တဲ့ဟာတွေဇာတ်ရည်အများကြီးလိုက်ကြည့်နေမျက်စိလည်းရှုပ်တယ်မตမะှมတาာလည်းပဲများတယ်ခုဒီတစ်ခုတည်းနဲ့ပဲခန္ဓာမှာလည်းပဲတိုင်းပဲပြောခဲ့တာအဲ့ဆိုရင်နာသကုလို့ပြောရင်ဒီ3အပုံအကုန်ရတယ်ဆိုတော့နာယတနာကနာယတနာကိုဖြစ်ကြလာဆိုတော့နာယတနာဖြစ်တာပညာဒါဆိုပညာကနာသကုလည်းဟုတ်တယ်နာယတနာလည်းဟုတ်တယ်နှစ်ဖက်ရကျန်တဲ့သကုသုံးပါးမှာတပါအာရဏသတ္တပါနာသကုတော့ဟုတ်တယ်ဒါမှမဟုတ်နာယတနာမဟုတ်ဘဲနဲ့အာယတနာယူဖြစ်နေအဲ့ဒါတော့ဘာဖြစ်ရောတော့တစ်ဖက်ရဒီမှာဟုတ်တယ်မလားအဲအဲ့ဒါဆိုရင်တို့သကုသုံးပါးမှာတပါအာရဏသတ္တပါကိုတစ်ဖက်ရထုတ်မယ်ပညာကိုတော့ဘာလို့မလို့နှစ်ဖက်ရထုတ်မယ်နော်ဒါဆိုရင်သကုသုံးပါးမှာတပါသကုသုံးပါးကိုဖယ်ထား၍နော်ဒီသကုသုံးပါးအနုလုံမဟောပြီးပါပြီဆိုတော့သူ့ကိုအဲသကုသုံးပါးကိုဖယ်ထား၍တစ်ဖက်ရထုတ်မှာနော်ဆရာမဒီမှာသကုသုံးပါးကိုဖယ်ထား၍စက္ခုံထပိတဝါကျန်သောအာယတနာစတ္တဗာတိအဝတိတာအာယတနာသကုတော့မမီအာယတနာတော့မီတယ်နာသကုအာယတနာနောက်ဒီတစ်ဖက်ရသကုသုံးပါးမှာတစ်ပါးအာယတနာစတ္တဗာကိုတစ်ဖက်ရထုတ်တာသကုသုံးပါးကိုဖယ်ထားသကုသုံးပါးမှာတစ်ပါးဆိုတော့သူပါဠိစီလိုက်တဲ့အခါမှာဘာလို့စက္ခုံထပိတဝါပေါ့။အကျန်သောအာယတနာစတ္တဗာတိဆိုရင်ဘာလို့အဝတိတာအာယတနာစက္ခုတော့မမီဘူးနာသကုအာယတနာတော့မီတယ်အာယတနာသက္ခုံထပိတဝါအဝတိတာအာယတနာနာသကုအာယတနာ။ဟောအဲ့ဒါကျတယ်နော်ဆရာမဝေဝင်းစီပါဠိစီလိုက်ရတယ်ရတယ်ဗျ။နောက်နှစ်ဖက်ရကဒီအနုလုံမဟောတဲ့သက္ခုတွေကိုသက္ခုကို၎င်းနောက်တော့ကအခုနောက်တော့တစ်ဖက်ရဟောခဲ့တဲ့သက္ခုအာရဏစတ္တဘာကို၎င်းခြံထား၍နှစ်ဖက်ရကအနုလုံမဟောတဲ့သက္ခု၃ပါးကိုခုနတစ်ဖက်ရကဝါတဲ့အာရဏစတ္တဘာကိုခြံထားပြီးတော့မှကြံသောတရားသည်သက္ခုလည်းမမီအာရစက္ခာယတနာလည်းမမီအာရဏလည်းမမီပေါ့ဒါဆိုအဲ့ဒါကိုပါဠိစီမှာသက္ခု၃ပါးကို၎င်းအနုလိုမဟောပြီးပါလို့တို့ချမ်းပဲသက္ခုသုံးပါးကို၎င်းသက္ခုံစနော်နောက်တော့ကအာယတနာ17ပါးကို၎င်းအာယတနင်စခြံထား၍ဖယ်လိုက်၍ထပိတဝကျန်တော်တဲ့ကျွင်းကျန်တော်တရားသည်အဝတိတာကျွင်းကျန်တော်တရားဆိုတာဘာကိုပြောတာတော့ပညာကိုပြောတာနော်ဘုရားပြောတာသက္ခုသုံးပါးကို၎င်းသက္ခုံစအာရဏစတ္တဘာကို၎င်းအာယတနေသဖယ်ထား၍သပိတဝါကျန်သောတရားသည်ပညာအဝတိတာသက္ခုလည်းမမီနာစေဝါသက္ခုအာယတနလည်းမမီနာစာအာယတနာအာရဏပညာဆိုရင်သက္ခုံစအာယတနေသသပိတဝါအဝတိတာနာစေဝါသက္ခုနာစာအာယတနာနောက်တော့ဒီမှာတော့ရေးရတယ်ဒီမှာနသကုံသဘေဒအဝတိတအာယတနာနသကုအာရဏသကုံသာအာယတနေသသဘေဒ
ဒီကွင်းစာကွင်းမင်းလေးတွေကကျန်တဲ့ကျန်တဲ့ယမကတွေမှာဒီတောတာအမ်တောတာယရဏယမကတို့ဒီမှာတောတန်လို့လုံးလို့ပြောတာကြောင်းလို့နော်ခန္ဓာယရဏယမကတို့ခန္ဓာလို့လုံးလို့အဲ့ဒါပြောထားတာတို့မှာရေးထားပြီးသားအဲ့မဲ့ဒီဘက်ကိုတခါတည်းနဲ့နော်ဝေဘင်းကိုကြည့်အရာကောက်ကိုကြည့်ပြီးတော့ဝေဘင်းကထုတ်တောင်းလို့အဲ့ဆိုရင်ခံအဲ့ဒါလေးကိုအဲဆမ်းမအရင်ဆိုပြလိုက်ဆမ်းမအောင်အဲ့ဒါလေးကိုသမားအသနုစလုံနမိဆိုအနုလုံအနုလုံမဆိုနေတော့နော်ပစ္စနိပဲဆိုလိုက်သမားရနာစကုနာယတနံတိအာနာစကုနာယနံဒီရင်စခုံတပိတဝအဝတေတာအာယတနာနာစကုအာယတနာစကုံစာအာယတနိစာတပိတဝအဝတေတာနာစီဝစကုနာစာအာယတနာနာယတနာနာစခာယနံဒီအာอယ่าတฮနะာอ่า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 ไม่รู้เลยนะนายตนะอ๋อไม่รู้ปฏิโลมะนา sorry สัปกฏิโลมสัะกขุปฏิโลมะก็ไม่สูญแน่တော့โหปฏิโลมะอุจนะอกုံปี้แกบีมาล่ะโหปฏิโลมะ2 3 4วาระปฏิโลมะพีต่ะแกคาไดบ้ีพี่แกบีอกုံลงปองย่อบิวาอีเลยเนาะอะแต่ปฏิโลมะก็ไม่สูญแน่ปတော့องดิย่ออนุบโลีมดิอนุโลมะดิเว้ยสูญโไมล่มาเว้ยอนุโลมะเวจ้ะยสมูญาไล่อย่าพี่ยังโทรไหมไอ้นาสักกูนายตะนันติสักขงทะปิตะวาอวะเตตาอายตนะนาสักกูอายตนะสักขงสาอายตนิสาทะปิตะวาอวะเตตานาสีวาสักกูนาสาอายตนะอนุโลสมิบุษกาดูแล้วมาบูชาไหนตันนี้ท่านบุรีอย่างกาสิสักกูสักกูตัวบ้ามาเดบบ้าอายันนาสัจบายาอีปิญญาปิญญเาอเลยาอีอายอันนอี้ันนมีา้กกาาเล่าตายาอีเออครับอะไรส่วนปฏิโลมอามันดาเลยแล้วก็เล่าตายาอีปริโลมาเราได้กลุ่มอุณหภูมิ2 3 4มาแล้วครับได้ป้องเกี่ยวด้วยสุดโอ้ย่อมาဆိုလို့เนาะဒီဘက်ထက်ဆိုရင်အခုဒါအနုလောမကိုတည်တံ့ပြောတာမျိုးလို့အဲအဲ့ဒါဆိုရင်သောတာဆိုရင်လည်းပဲအတူတူပဲခုနကတော့သောတံအာရဏတိမှာအနုလောမသောတာ၃ပါးလုံးကောက်သွားပြီအနုလောမမရှိတော့ဘူးဒါဆိုရင်ပစ္စနေတ္တဝတ္တိနံပါတ်3အပုံတွေကပဲယူရတော့မှာလေဒါဆိုရင်နံပါတ်3အပုံတွေကအဲအာရဏထိုက်တဲ့တရား12ပါးကတစ်ဖက်ရအာရဏမထိုက်တာကနှစ်ဖက်ရလာမှာပဲခုနအတိုင်းပဲနာသောတံနာယတနံတိနာသောတံဒါတော့တန်းဆိုရင်ဒီ3အကုန်လုံးမရဘူးလားရတယ်ဒါเนပาะါအလဲေ3အကုန်လုံးကနာယတနံတိနာယတနဖြစ်လာဆိုတော့ဒီ17ပါးဘာဖြစ်နေတော့အာယတနဟာလေအဲ့တော့တစ်ဖက်ရပညာကနာယတနဖြစ်နေတော့ဘာတော့ပညာကဘာတော့နှစ်ဖက်ရပေါ့နှစ်ဖြစ်ရောဒါဆိုရင်တစ်ဖက်ရကိုဝေဖန်ထုတ်မယ်ဟုတ်ကဲ့ခုနကတော့အတိုင်းပဲเนาะသောတာ3ပါးကိုဖယ်ထား၍ကြံသောအာယတန17ပါးသည်သောတာ3ပါးမှ2ပါးကြံသောအာယတန17ပါးသည်ဘာတော့ဟုတ်နော်သောတာမမီတောတာမဘာတမော့ီအအယာတယတနနာာမီအဲဆိုရင်သောတာ3ပါးကိုဖယ်ထား၍အခုနဝေဘင်းပဲစက္ခုံစဆိုတဲ့နေရာမှာသောတင်စလုပ်လိုက်ရင်ပဲဟုတ်ကဲ့သောပတါာ3ပါးကိုဖယ်ထား၍သောတံထပိတဝါကြံသောအာယတနာ17ပါးသည်ဘဝတေတာအာယတနာဟုတ်ကဲ့ပါသောတာမမီနာသောတံအာယတနာမီအာယတနာအဲဒါတစ်ဖက်ရဒါဆိုရင်ဒါသောတာ3ပါးမှတော့ဘာအာယတနာ17ပါးရဤအဲဒါကောက်တာနောက်တစ်ခါဒီပစ္စနေနှစ်ဖက်ရသောတာလည်းမမီဘူးအာရဏလည်းမမီဘူးဆိုတော့သောတာ3ပါးကို၎င်းသောတင်စအာရဏ17ပါးကို၎င်းအာယတနင်စဖယ်ထား၍ထပိတဝโอเคနော်ကြံသောတရားသည်အဝတေတာသောတာလည်းမမီနာစေဝသောတံအာရဏလည်းမမီနာစာအာယတနာဟောဒါအခုစက္ခုရဲ့ဝိပင်းကိုရရင်ကြံတဲ့နောက်ခုနကတော့ဒီမှာဒီဝါရရဲ့ပစ္စနေအနုလောမမှာအာရဏ12ပါးမှာကာယနဲ့ဓမ္မလွဲရင်ကျန်တဲ့10ခုကဒီအသွာအတိုင်းပဲအကုန်လုံးလာမှာဒီဝိပင်းအသွာအတိုင်းပဲအကုန်လုံးလာမှာနောက်ကြပါနော်ဒီမှာပြန်အဲလိုစက္ခုရဲ့ဝိပင်းတစ်ခုကိုရထားရင်ကျန်တာတွေအကုန်လုံးကချက်เสียမလို့တော့ဘူးအဲစက္ခုဆိုရင်စက္ခုဟိုစက္ခုနေရာမှာသောတာပြောင်းသောတာနေရာမှာခန္ဓာပြောင်းခန္ဓာနေရာမှာစင်ဝါပြောင်းအဲဒီတိုင်းလေးပဲပြောင်းသွားတော့မှာနော်အဲ့အဲ့တခုတခုတော့ဘာဖြစ်တော့ရထားဖို့လိုတယ်နော်တခုတော့ရထားဖို့လိုတယ်ဒီဝိပင်းလေးတခုတော့ရအောင်ကြတာမှသောတာဟိုသောတာအတွက်ဆိုရင်သောတံထပိတဝါဒါဆိုရင်နာသောတံအာယတနာမှသောတင်စာလို့လို့ဒါကွင်းဆောင်ဆိုရင်ခန္ဓာအတွက်ဆိုရင်ဘာတော့ခန္ဓာထပိတဝါဒီလိုပါနော်တည်နတာည်ခန္ဓာအာယတနာခန္ဓာစာလို့လို့စိန်ဝါအတွက်ဆိုရင်ဘာတော့စိန်ဝန်ထပိတဝါစသည်လို့ကာယချက်ဖယ်ထားခဲ့
อะไรก็รูปะส่วนรูปันทับิตวาลูกตัดดาส่วนแล้วตัดดันทับิตวาขานันทับิตวาท่ารันตั้ันททับิตวาพุทธบันทับิตวามานันทับิตวาอันตัวดีบางทีคุณจะคุณไม่เรียนนักพิจารณาสุราคาแต่ตู้มูลีเดียวบาลูกโรงจังโบด้วยเนาะจังโบด้วยอะไรพิจารณาอันตัวเจเนสเซกูวิเวนชิตัวเดสเซกูว่าสักคู่ตัวคู่ใหญ่เจเนสโกกูว่ามาบิวลาบิวลาใช่ไหมนี่ไปเลยพี่อะเออยาเขาได้คำมาเลยว่าดีประธานตอนนั้นว่าอะไรนั่นแปลตรงอปงเด็กอะอายนั้นมีโดดยาดียาทัพยาเก่าเจเนสโออายนั้นมันมีโดดยาดีกว่าบาลูกโรงนับพยาเก่าปริมาณโตด้าส่วนเลยเว้ถ้าพยายามมาเรียนต่อได้ตรงมามาดับไปไอ้น่าสะดับไปยาอีน่าบาลยาอีโดปีนี้เลเนยี่ยยาเลยอีตันยาการน่าดายาอีเข้าใจไหมล่ะจ๊ะมันเนาะบอกตัวเลมยาขานาสิวากายาจะเนี่ยทำมันทำยาขานาส่วนเลยเว้ขานายาเรนน่ามาดับไปไอ้น่าสะดับไปยาอีปีนี้เลยยาอีโบสิวาสิวาตัดยามานาส่วนเลยเว้มานายาเรนน่ามาดับไปไอ้น่าสะดับไปยาอีปีนี้เลยยาอีตันยาการพุทธบาทส่วนเลยพุทธบาทยาเรนน่ามาดับไปไอ้น่าสะดับไปยาอีปีนี้เลยยาอีเจ้านากงลงไหมไอ้ใดไหมอีนัมเบอร์ตัวบุญเนี่ยก็เอออายรณะสระบ่าวบาลมรู้เอาอายรณะท่าจะเดียร์ดีกว่าบาลมรู้สระบ่าวตะพยาเก่าขานาส่วนเลยด้วยก็ขานาลีบามาตบะอายรณะสระบ่าวใหญ่ปิญญาเลยใหญ่ท่าตาส่วนเลยท่าตาลีบามาตบะอายรณะสระบ่าวใหญ่ตะพยาปิญญาเลยใหญ่ตัญญาการน่าตาใหญ่อ๋อแต่ส่วนเสกุลไม่ยาวละยาวละใช่ไหมยาวเลยพี่เออยาวไปเนาะเจ้านาดูดิเลมชินอารับยามีลูกใหญ่เต็มบิดอ่ะไม่ใช่เนี่ยเราไม่ใช่ป่ะวิเวียนเลเวลตะคู่ใหญ่เนี่ยเออเซกูลงยาวอะไรแบบนะอายาเก่าก็เลเวลไอ้เซกูอะตะคู่เก่าได้เนี่ยเนี่ยนัมเบอร์ตรงประธานนั้นว่าอะไรนัมเบอร์ตรงอปงเดียกะอายรนาสัตว์บาดีวารุตะพยะก็ใช่อะจินยากะนะพยะมันคืออะไรวะอ่านได้เก่าอยู่ไหมแต่ขานายังไม่มาเลยไอ้ใดไหมถ้าเกิดเนี่ยเออนักคู่เวจันโอเลยบานะบานะรู้อาญาเนกี่ยาตัยวหนา่อเยยเลยธรรมะเยเนาะกายเนี่ยธรรมะวะนักคู่เวจันโอเลยกายเนี่ยธรรมะจะรอดีมั้งนากายโยสุรเนาะนากายโยสุรคุณบาเนี่ยบาเวจันนารู้โอ้เป็นเนี่ยอาศัยเป็นเนี่ยไปจ้ะนะเออถ้าพระธรรมนาวาระอารมณ์รู้ดีมั้งสิปัญญาดูเปล่าด่านี้ตัวตุดาดาสุยราเขาตุดายานาวาระตุดายานาวาระของเรามาดูจิบก็อภังปัญญากาเลยไปให้ยาวนี่มารู้สิเทเยาวนี่มาดี๋ยวอย่าว่าละแต่ดีเนี่ยมาบาลุมาถามมาละปัญญาปัญตญาามมใาจดีตัวมาเลยนะปัญญาตามมาเลยไปแต่ส่วนนากายโยลูกโยมพายาโรปัญญายาอีโกดีละเข้าใจมั้ยล่ะจ๊ะมาเนาะปัญไอญ้าปดัีญญากะนายตนะที่อายตนะมันมีอยู่ล่ะส่วนมีล่ะมันมีอยู่เลยมันมีอยู่ไหมอ่ะนากายะแลဟုတ်တယ်นายตนะแลဟုတ်တယ်လीแต่ใช่ตัไหวมจะได้วิเวกอศีลถลุยาบ่มาไม่ไมย่าอ่ะหรอพยายามไม่ใช่นะพยายามไม่ใช่ใช่ไหมนากายโยนายตนะที่บาเปโดอามอา้าดมาันดูอะไรพอีนุ่มาเลยอามาดาปริโลมาเลยบาเปโดธรรมอามดาาดาไหมแล้วตัวอามาดายาบากอมรู้ปัญญายิ่างอยีาวไม่ยาวไหมแต่ของยาอีอาจารย์นั้นธรรมะเลยจีบอธรรมะเลยเวน่าธรรมะส่วนดีพระธรรมะอโลส่วนดาสิปัญญาแต่แม้คือว่าตัวใดยานาวาระอโลสุรตัวอนุโลมมาตัวอนุโลมอปองปัญญาก็เลยไปให้ยาวนี่มาแล้วแล้วก็สไิม่ปัญญาแท้ไม่ยาวมั้งแล้วดูเลยเวคุณนรมากายาลมือเวพิจารณาพยามาบาลีเวชินีมาแล้วปัญญาเวอ๋อชินีเป็นแบบเฉยมั้งแล้วน่าธรรมะนายดานันดีบาเปโดอปาระมมาาณดาตรงอาดัมโมนายนันดีอามาดาอะไรเลยแล้วก็ยาอีโออะไรส่วนเองเห็นตัวใดยานาวาระเยอนุโลมาตัวใดยานาวาระเยอนุโลมอนุโลมามาอกุงลงบาวิเวนิยเวทความรู้อามาดาริยเวทความเมอริอามาดาอายะที่ประธานรณวาระกาเนาะสักคู่มีดอดียาสาดีอกุงไปดูได้วิโดเข้าเมเอกายานะธรรมมาร้ออปองปัญญาเลยนักคู่แชมป์วิโดเข้าเมอายาเนี่ยแต่มาอามันดาช่วยเจ้านะวิบิชิเออมโมอนุโลมอนุโลมอนุโลมมาบอกเนี่ยนะอนุโลมอนุโลมมาโกลองนบุาโลลีมเวทใช่ไหมใช่ไหมอามันดาอีกเวทไหมโกเนีล่ยงอามาลีเวอนุโลมอนุโลมมาบอกนะเนาะใช่ไหมไอ้ใช่ไหมอาจารย์เขาได้มาพระธรรมนาวาระสักคู่มีเดียร์ดีโตด้ามีเดียร์ดีโกลงไล่ปองวิโดบาลงมาโรเข้าเมอ้าวใช่ไหมกายเนี่ยธรรมนภูมาโรเอออปองปัญญาเนี่ยกูแชร์วิโดเจเนกายดีธรรมดีกูเข้าเมเอระตัวนี้เพื่อนสนิทอดีตอดายานาวาระเยเปสนิอนุโลมะเปสนิอนุโลมะมาจาโรกายะธรรมะนักขุอัลลวยเจนะอกงลงโกบาทมะโรวิเวนอชีทวามะคือใช่ไหมไอวิเวนอชีอะเลเวตะคู่ยะเยเซกุมาตะคู่ยะเยเจนะโกกูเลอกงลงมะปิวล่ะปีเลยบาเลยพี่อ่ะ
ဟမ်ဒါဟိုအိုင်ရနာဟိုအခုကဟိုအိုင်ရနာမော်ဒယ်ဒီခန္ဓာဆိုရင်လည်းဒီနေရာလေးမှာဆိုရင်ဟိုအခုဒီမှာအိုင်ရနာမှာဒါထွက်တယ်လို့ခန္ဓာဆိုရင်လည်းရူပံထပိတဝအဝတေတာခန္ဓာနာရူပံခန္ဓာရူပင်္စခန္ဓာထပိတဝအဝတေတာနာစေဝရူပံနာစခန္ဓာဒီလိုလာတာပဲဆက်မှာနော်တမပါဗျာဟိုဟွာဆိုရင်လည်းပဲဟိုသစ္စာရမဆိုရင်ဒုက္ခံထပိတဝအဝတေတာသစ္စာနာဒုက္ခံသစ္စာဒုက္ခံသာသစ္စင်္စအာထပိတဝအဝတေတာနာစေဝဒုက္ခံနာစသစ္စာဒီတိုင်းပဲလာမှာဓာတုယမလို့ဆိုရင်လည်းပဲစက္ခုံထပိတဝအဝတေတာဓာတုနာစက္ခုဓာတုစက္ခုံသာဓာတုဓာတုံသာထပိတဝအဝတေတာနာစေဝစက္ခုနာစဓာတုဒီလိုလာမှာတအမကောင်းလုံးကတပုံစံနဲ့ပဲเนาะအာဟိုအတူလေးတွေကိုပေါင်းပြီးတော့မှတ်မယ်ဆိုရင်အရန်ကိုလွယ်တာအနန္တိဝါဒတမပါဗျာအဲဒါဆိုရင်အဲအဲကာယဓမ္မကြတော့ပစ္စနေရောအနုလောမပစ္စနေကောနှစ်ခုလုံးကဘာဖြစ်တော့အာမန္တာနော်ဟုတ်ပါအဗနျုာလောအာမန္တာအရာပဓာသရဏဝါဒအပေါင်းပြည့်ညက်ကိုခြံပြီးတော့ကျန်တဲ့ကာယဓမ္မကိုကောက်ပစ္စနေအာမန္တာအရာကြတော့နှစ်ခုလုံးမှာပြည့်ညက်တာမန်ကိုကောက်အပေါင်းအစေကောနှစ်ခုလုံးပါတယ်ဟောအဲ့ဒါဆိုရင်သုဒ္ဓါယရဏဝါဒရဲ့အနုလောမကိုမပြီးပါဘူးလားဆရာမပြီးသွားပါတယ်ဗျာသုဒ္ဓါယရဏဝါဒရဲ့အနုလောမပြီးပြီဆိုရင်သုဒ္ဓါယရဏမူလစက္ကဝါဒရဲ့အနုလောမလည်းဘာဖြစ်တော့အတူတူအပတဲူတူရှိဖြစ်သွားပြီအတူတူပဲဖြစ်သွားပြီဟောဒါဆိုရင်သုဒ္ဓါယရဏမူလစက္ကဝါဒလည်းဘာဖြစ်သွားပြီတော့ပြီးသွားပြီမသုဒ္ဓါယရဏမူလစက္ကဝါဒပြီးသွားပြီဆိုရင်ဘာလဲပြီးသွားပြီတော့ပဏတိကုန်ပြီပါအဲပဏ္ဏတိဝါဒအကုန်လုံးပြီးသွားပြီလူပြီးမှတော့ပြီးတော့အဲညာဒါဆိုရင်အဲ့ဒါနော်ဒီပဏ္ဏတိဝါဒတွေအဲ့ဒါအကုန်လုံးပြီးသွားပြီပဏ္ဏတိဝါဒမှာပရာသရဏဝါဒပရာသရဏမူလစကဝါဒသုဒ္ဓယရဏဝါဒသုဒ္ဓယရဏမူလစကဝါဒဆိုပြီးတော့အဲဝါဒ၄မျိုးနယ၄မျိုးရှိတယ်အဲ့၄မျိုးထဲမှာပရာသရဏမူလစကဝါဒရဲ့အနုလောမသည်ဘာလို့ပရသောရဏနဲ့တူတယ်ပရာသရဏရဲ့အနုလောမနဲ့တူတယ်ဟုတ်တယ်မလားဆရာနော်ဒီမှာဒီမှာအဲ့ကြနည့ံပါတ်3အော်ဒီသုဒ္ဓယရဏမူလစကဝါဒရဲ့အနုလောမလည်းဘာနဲ့တူတော့သုဒ္ဓယရဏရဲ့အနုလောမနဲ့တူတယ်ဟုတ်တယ်ကဟိုသုဒ္ဓယရဏဝါဒနဲ့သုဒ္ဓယရဏမူလစကဝါဒရဲ့ပရိလောမတွေကဘာရဲ့ပရိလောမနဲ့တူတော့ပရာသရဏမူလစကဝါဒရဲ့ပရိလောမနဲ့တူတယ်ဒါအတူတွေပေါ့ဖြစ်ဝါဒနဲ့နှစ်ဝါဒဘာချင်းတူအနုရောအဲအနုလောမချင်းတူဒီရောမချင်းတူသုံးဝါဒနဲ့လေးဝါဒသုံးဝါဒနဲ့လေးဝါဒလည်းဘာချင်းတူအနုလောမချင်းတူဒီရောမချင်းတူနှစ်ဝါဒသုံးဝါဒလေးဝါဒဘာချင်းတူပတိလောမချင်းတူအဲ့ဒါမှလဒားီတယ်မချလင်းားတူဒီမှာတိနှစ်သုံးလေးအနုချင်းတူနှစ်သုံးလေးကပတိချင်းတူအဲအဲ့ဒါဆိုပြီးပါပြီပေါ့သုံးလေးပါဒီချင်းဒီမှာနော်အဲဒီတနေရာဒီတနေရာတဲ့အတွက်မဟုတ်ဘူးကျန်တဲ့နေရာတွေမှာလည်းပဲအဲ့ဒါပဲပဲတော့အဲ့ဒီအတိုင်းကြီးပဲအဲအဲ့ဒါဆိုရင်ဒါဆိုရင်ပဏ္ဏတိဝါဒပြီးသွားပြီเนาะဆရာမเนาะဒီမှာပြီးသွားပြီပဏ္ဏတိဝါဒဒါကျန်တဲ့ဟိုတစ္ဆာတို့ဘာတို့ဆိုရင်ဒါပုဂ္ဂိုလ်တော်ပေါ့လို့ရပါဘူးကြည့်ရင်နားလည်ပါဘူးဘူပင်အသွားတွေပေါ့အရာကောက်ကတော့နားလည်ခြင်းမလည်ပါအဲ့တော့အဲ့ဆိုရင်ပဏ္ဏတိဝါဒပြီးသွားရင်နောက်တစ်ခါဘာတို့ပိုတိဝါဒဒီလိုပိုတိဆိုတာလည်းပဲခန္ဓာယမရဲ့ပိုတိလိုမျိုးပါပဲသူကဘာတို့အဲပိုတိဝါဒဆိုတာကပိုတိအခါနဲ့ပိုတိဝါဒနဲ့မတူဘူးเนาะဟောပဒီရိမယှာဝါဒပိုတိအခါဆိုတာကဘာတို့ပိုတိအခါဆိုတာကဘာတို့ပရိသန္ဓေအခါသုတိအခါလွန်ရင်ကျန်တာပရိသန္ဓေစိတ်ရဲ့ထီရနေစပြီးတော့သုတိစိတ်ရဲ့အဲထီကာလာထီပေါ့ဟုတ်တယ်မလားကျွန်မနော်ဒီအဲ့ဒါဘာခါလို့ပြောတာတော့ပိုတိအခါနော်ပိုတိဝါဒပိုတိဝါဒမှာဟောတာကြတော့ပိုတိဝါဒဆိုတာကဘာကိုပြောတာလဲဆိုတော့အဲပရိသန္ဓေအခါနဲ့သုတိအခါကိုပြောတာပိုတိဝါဒဆိုနော်ဒါဆိုအခုပိုတိဝါဒဆိုတော့ဘယ်အခါကိုဟောမှာတော့ပရိသန္ဓေအခါနဲ့သုတိအခါကိုဟောမှာပေါ့နော်အဲပရိသန္ဓေအခါသုတိအခါမှာဖြစ်တဲ့အဲအာရဏတွေကိုဘာလို့အဲပရိသန္ဓေသုတိဖြစ်မှုချုပ်မှုနဲ့ဆက်ပြီးတော့ဟောမှာပေါ့အဲဆိုရင်ဒီပဏ္ဏတိဝါဒမှာတော့အာရဏအလုံးပေါင်းဘယ်နှပါတော့အဆာန္ဒဆပါန္ဒတိပါဆန္ဒအပဲါဆန္ဒပါအဲဆန္ဒပါတဲ့မှာပဏ္ဏတိဝါဒမှာတော့ကအာရဏဘယ်နှပါဟောခဲ့လဲဆန္ဒပါဆန္လဒုံးဟောခဲ့ဆန္ဒပါလုံးဟောတယ်ဆန္ဒပါလုံးဟောတယ်ဒါဆိုရင်ဒီပုတိဝါဒမှာရောအာရဏဆန္ဒပါလုံးဟောမှာလားအဲဒါဒီလိုမေးစရာကြီးတယ်ပေါ့အဲတော့
ဒီမှာပိုးဒီဝါရဆိုတာခုနကတော့ပြောကြလို့ပဲပရိသတ်နေအခါသုတိအခါမှာဖြစ်တဲ့အာရဏတွေကိုပဲသူကဖြစ်မှုချုပ်မှုနဲ့ဆက်ပြီးတော့ဘာလို့မှာတော့ဟောမှာပေါ့နော်ဟောမှာဒါဆိုရင်အဲ့ဒီအာရဏ12ပါးလုံးဟာပရိသတ်နေအခါသုတိအခါမှာဖြစ်လာတာကိုကြည့်ရမှာပေါ့โอအဲ့เคတော့ဒါတတ်တော်စိတ်တော်တူသောဒါတတ်တော်ဆိုတာတတ္တရုပ်ဒီစိတ်တစားတတ္တနဲ့ပုရုဇာတတ္တဆိုပြီးတော့နှစ်မျိုးရှိတယ်ဟုတ်လားမလားနော်ဒါမှအဲ့တော့ဒါတတ္တကဒီဘက်ကအဲဒီဘက်ကစိတ်တစားတတ္တနောက်တစ်ခါဒီဘက်ကပုရုဇာတတ္တနှစ်မျိုးရှိတယ်စိတ်တစားတတ္တဆိုရင်စိတ်ကြောင့်ဖြစ်မယ်ပေါ့နောက်ပုရုဇာတတ္တဆိုရင်ဘာလို့ပုရုကြောင့်ဖြစ်မယ်ပေါ့အဲ့တော့ဒါဆိုရင်စိတ်တတ္တရုပ်ဆိုတာကတော့နော်ဒီသူ့ကိုဖြစ်စေတတ်တဲ့စိတ်ကတော့ရုပ်ကိုဖြစ်စေတတ်တဲ့စိတ်ကအရူပဥပါကပြိပ္ပံဝေဒနာဝိဇိတံပင်စားတတ္တတိဝိရံပြီးစိတ်တံဆိုပြီးတော့ဒီလိုရှိရပါတော့နော်ဒါဆိုရင်ဒီဘက်ကပရိသန္တေစိတ်19ပါပရိသန္တေစိတ်19ပါဒီနော်စိတ်တစားရုပ်ကိုအရူပဥပါ၄ပါဖယ်ထားဖို့နော်ကျန်တဲ့ပင်စားဝကာရပရိသန္တေပေါ့အဲ့ပရိသန္တေစိတ်တွေဒီစိတ်တစားရုပ်ကိုဖြစ်စေတတ်တဲ့စိတ်ရှိခဲ့မှာတို့ပါလားမပါဘူးပြမပါဘူးပရိသန္တေအခါမှာစိတ်တစားရုပ်မဖြစ်ဘူးလေပရိသန္တေနောင်အာပထမဘဝင်ကမုပါဒာယဇာယန္တမေဝသမုဋ္ဌာပေတိလို့လာတာမလားဆရာမတူပါဗျပာရိသန္တေရဲ့နောင်ပထမဘဝင်ကနေစပြီးတော့မှအဲ့ဒီစိတ်တရားစိတ်တစားရုပ်တွေကိုဖြစ်အောင်လုပ်တာဆိုတော့ဒါဆိုရင်ပရိသန္တေစိတ်တရားစိတ်တစားရုပ်ကိုအခုကပရိသန္တေအခါကိုဟောမှာဆိုတော့ပရိသန္တေစိတ်တွေကိုကြည့်ရမှာပေါ့နော်ပရိသန္တေစိတ်သုတိစိတ်တွေပေါ့ဒါဆိုဒီပရိသန္တေစိတ်တွေသုတိစိတ်တွေကစိတ်တစားရုပ်ကိုမဖြစ်စေနိုင်တဲ့အတော့ကြောင့်မို့လို့နော်ဒီစိတ်တစားအခုဒီပိုးဒီဝါရမှာစိတ်တစားတတ္တကိုဟောပါမလားမစိတ်တဟစုားတတ်တတ္တဟုတ်ပေါ့နော်နောက်တစ်ခါဟိုအဲသင်ညပါဠိနဲ့ပြောမယ်ဆိုရင်လည်းရှိပါတယ်ပရိသတ်နေအခါမှာမရနိုင်တဲ့ယုတ်ဒီကိုပြတဲ့ခါရာဆိုရင်အားလုံးကမှာတတ်တော်ဝိကာရောဇရတာမရဏင်သောပပတ္တိယံနာလဗ္ဗံတိဟုတ်တယ်မလားကျွန်တော်ကြားဖို့တယ်မလားကျွန်တော်ကြားဘူးပါတယ်ခင်ဗျာသမုတ်စည်းပိုင်းပဲနားမှာသမုတ်စည်းပိုင်းပဲခန်းထဲမှာဟုတ်ရုပ်ပိုင်းသမိုစီပိုင်းဆိုတော့ဟုတ်ပါဘူးလားသမိုစီပိုင်းပြောလို့တကယ်သမိုစီပိုင်းနဲ့လိုက်စဉ်းစားနေလားမသိဟုတ်ဘူးဟုတ်ဘူးဗျာအဲကံတတောဝိကာရောဇရတာမရဏင်သောပပတ္တိယနာလဗ္ဗံတိတဲ့တတ္တယုတ်တပါဝိကာရယုတ်ငါဥပပတ္တိယပရိသန္တိအခါ၌တတ္တယုတ်တပါဝိကာရယုတ်ငါပါဇရတာအနိစ္စတာဘောင်းဘဏ္ဍပါတော့၈ပါးအဲ့၈ပါးကိုတဲ့ဥပပတ္တိယပရိသန္တိအခါမှာနာလဗ္ဗံတိမရဘူးလို့ပြောတာလေအဲ့ဒီမှာပရိသန္တေခါမရတဲ့ယောဂတတ္တယုတ်တပါးဝိကာရယုတ်၅ပါးသရဒအနိစ္စတာဒါဆိုအဲ့ပရိသန္တေခါမှာမရတဲ့ယုတ်ထဲမှာတတ္တယုတ်မပါဘူးလားပါတယ်နော်ပါတယ်ဟုတ်တယ်မလားဆရာမနော်ပါတယ်ခင်ဗျာအဲ့တော့တတ္တယုတ်ကပရိသန္တေခါမှာမဖြစ်ဘူးပေါ့နော်ပရိသန္တေခါမှာမဖြစ်ဘူးပိုတိတုနဂင်စီဘီနာလဘတိဆိုတာကပိုတိခါမှာတော့သူကမရတဲ့ယုတ်မရှိဘူးပိုတိခါမှာယုတ်အကုန်ရတယ်လို့ပြောတာပေါ့ဒါထားတော့အဲ့တော့ဒီပဋိသင်္ဍေစိတ်ကလည်းပဲစိတ်တစားတတ္တကိုမဖြစ်စေနိုင်ဘူး။အခုနကပါအဲပါဠိတာရကနဲ့ပြောမယ်ဆိုရင်အဲ့ဒီပါဠိလေးကိုထောက်ပြီးတော့ပဋိသင်္ဍေအခါ၌ဘာလို့တတ္တယုတ်ကိုမရ။အဲ့တော့ခါဒီဥဒ္ဒဇတတ္တကြတော့အဲဥဒ္ဒဇတတ္တဆိုရင်လည်းပဲပဋိသင်္ဍေစိတ်နဲ့အတူတူဖြစ်တဲ့ကမ္မဇယုတ်တွေထဲမှာကမ္မဇယုတ်တွေတော့ဇေဝိဒနဝကကလလီပါမယ်။နော်အဲ့အဲ့ကလထဲမှာတေဇောဓာတ်လေးမပါဘူးလားဆရာမ။ပါပါတယ်ခင်ဗျ။အဲ့တော့အဲ့တေဇောဓာတ်လေးကသူ့ကိုပုရုလို့ခေါ်တာမလားတမပါဗျာဟမ်သူအဲဒီဇောဒလေးကဥရုဇယုတ်ကိုလှုပ်တယ်ဆိုတာကပရိသန္တေအခါမှာလှုပ်တာလားပရိသန္တေနောက်ဟိုပရိသန္တေအခါဆိုတာကပရိသန္တေစိတ်ရဲ့ဥပ္ပတ္ထိပင်သုံးခုရှိတဲ့နေရာမှာဘယ်အခါလေးကိုပဲပရိသန္တေအခါလို့ခေါ်တာအော်ဥပ္ပခိုက်လေးကိုပဲခေါ်တာဒီကနေစပြီးတော့ပိုးဒီခိုက်လေးဖြစ်သွားဟုတ်တယ်မလားတမပါဗျာဒါဆိုအဲပရိသန္တေစိတ်နဲ့အတူပါတဲ့ကမ္မဇယုတ်တွေထဲမှာရှိတဲ့တေဇောကဥရုဇယုတ်အနည်းအားဖြင့်ဥရုဇတတ္တလေးကိုသူကဘယ်ခါမှစပြီးတော့လှုပ်လာတယ်ပရိသန္တေစိတ်ရဲ့ဒီကာလရောက်မှလှုပ်လာမလားဋ္ဌိကာလမူပါဒာယဋ္ဌိကာလမူပါဒာယဥရုသမုဋ္ဌာဏာလေဟုတ်တယ်မလားဒါဆိုရင်အဲ့ဒီတေဇောဓာတ်ကလေးကပရိသန္တေအခါမှာလည်းပဲဥရုဇတတ္တကိုဖြစ်အောင်သူလှုပ်လာမလှုပ်ဘူးပေါ့လှုပ်ဒါတွေကိုကြည့်ခြင်းအားဖြင့်အဲပရိသန္တေအခါသုတိအခါတွေမှာအဲတတ္ထယုတ်မရဘူးဆိုတာမထင်ရှားဘူးလားကျွန်မထင်ရှားတယ်နော်ဟုတ်ပါပါလေအဲဒီပိုးဒီဝါရလည်းပရိသန္တေအခါသုတိအခါကိုခေါ်တာဆိုတော့ဒါဆိုရင်ပရိသန္တေအခါသုတိအခါမှာမရနိုင်တဲ့
ตัทธาเยรณะตัทธายุมยาวุตัทธาเยรณะกูจินโมอะตะโกติวารามะมะโหดออายตนะกูอะจองปะยิภีสุบาสุยินปะริตันเนคามะสุติคามะมะผิดเดอะตัวจองโมโลตัทธายานะกูมะโหบาวุดาสุยินจันเนอายตนะสระวาติปะริตันเนอะคามะแลผิดดะโลบารอสุติอะคามะแลบาเปดอผิดเลยเมเนาะดาสุตรุจันเนสระวาโหมาบอจันเนสระวาโมโหเลยเมอายตนะยะโพธิวาระ၌เนาะมโหโตอายตนะကိုมโหရခြင်းအကြောင်းအဲဒါဆိုရင်တတ္တဒီโพธิวาระမှာတတ္တယရဏခြင်းဉာဏ်နဲ့အာယနာဆရဘာဟောမယ်လို့မှတ်ထားပါတော့ညီမကျမဗျာအဲဒါဆိုရင်အဲ့ဒီဆရဘာထဲမှာဒါဟိုโพธิวาระတွေရဲ့အရှိမခန္ဓာရမိုက်မှာတော့လည်းပြောခဲ့သလိုပဲโพธิวาระတွေရဲ့အချုပ်ကဘာဝါရတော့ဩဃာတဝါရပဲเนาะဩဃာတဝါရဒီโพธิวาระမှာသူကအဓိကအချုပ်ပဲဒီဩဃာတဝါရမှာတတ်မှတ်ပြတဲ့နော်ဘုံဒီအတိုင်းပဲအဲပိုးဒီဝါရမှာအာရဏတွေကိုအဲဘုံနဲ့သတ်မှတ်ပြီးတော့သွားဒီမှာပေါ့မှာအဲဒါမလို့အရင်ဥဆုံးဒီမှာပိုးဒီဝါရရဲ့ဩဃာတဝါရကိုအရင်ဥဆုံးသွားကြည့်လိုက်အဲတော့ဩဃာတဝါရကိုသွားမယ်ဆိုရင်ခန္ဓာရဲ့မိုက်မှာတော့ကအဲကာမပုဂ္ဂိုလ်တွေရူပပုဂ္ဂိုလ်တွေအဲတို့တွေကခန္ဓာ၅ပါးရှိတာချင်းမတူလားတူတယ်နော်နော်ရူပပုဂ္ဂိုလ်ကပင်စာဩကာရပုဂ္ဂိုလ်ဆိုတော့ပြောတာကခန္ဓာ၅ပါးရှိတာချင်းတူတဲ့အတော့ကြောင့်မလို့သူတို့တွေကိုသူတို့ကာမနဲ့ရူပကိုမခွဲခဲ့ဘူးပေါ့နော်မခွဲခဲ့ဘူးပင်စာဩကာရဆိုပြီးတော့ဟောခဲ့တယ်ပေါ့နော်အရူပပုဂ္ဂိုလ်ကြတော့သတုဩကာရဆိုပြီးတော့ဟောခဲ့တယ်အတဉ္ဇပုဂ္ဂိုလ်နော်ဒါရူပခန္ဓာတစ်ပါးဖြစ်တဲ့ဧကဩကာရအနေနဲ့ဟောခဲ့တယ်ဒါကြောင့်ဒီအာယတနာရဲ့မိမ့်မှာကြတော့ဒီကာမပုဂ္ဂိုလ်နဲ့ရူပပုဂ္ဂိုလ်ဒီအာယတနာဖြစ်ပုံချင်းတူလေလားမတူတော့ဘူးရောဘာရူပပုဂ္ဂိုလ်တွေဆိုရင်အဲရူပလောကိပါဏာခန္ဓာဒိဋ္ဌိယနတ္ထိဆိုတဲ့အတိုင်းပဲရူပပုဂ္ဂိုလ်တွေမှာခန္ဓာပါဒါရစိမ္မပါဒါရကာယပါဒါရခန္ဓာရတ္တဖောရပဒါတွေမရတော့ဘူးမရတဲ့အခါကျတော့ဒီရူပပုဂ္ဂိုလ်တွေကိုကာမပုဂ္ဂိုလ်တွေနဲ့တွဲလို့ရပါမလားမရတော့ပါဗျာအဲကြောင့်မလို့ဒီမှာကျတော့ကာမပုဂ္ဂိုလ်နဲ့ရူပပုဂ္ဂိုလ်ကိုဘာလို့ရတော့မှာတော့ခွဲရတော့မယ်ဟုတ်ပင်စာရူပအခန္ဓာရဲ့မှာကြတော့ပင်စာဩကာရစတုဩကာရအတဉ္ဇတ်ဆိုပြီးတော့၃မျိုးဟောတယ်ဒီမှာကြတော့ပင်စာဩကာရကိုဖွဲလိုက်တော့ကာမနဲ့ရူပခန္ဓာရတာချင်းတူပေမဲ့လို့အာရဏဖြစ်ပုံချင်းမတူတော့တဲ့အတွက်ဒါဆိုရင်ကာမဝဆရာရူပဝဆရာအရူပဝဆရာအတဉ္ဇတ်ဆိုပြီးတော့ဒီမှာဩကာရအလုံးစုံမျိုးလို့၄မျိုးဩကာရ၄မျိုးနဲ့တွားလိုက်မယ်ခန္ဓာရဲ့ဘက်ကတော့ဩကာရ၃မျိုးနဲ့တွားတယ်ခန္ဓာယမယဩဃာတဆိုတာခန္ဓာရအဲဒါဆိုရင်အခုဒီမှာနော်အာရဏယမဩဃာတနော်အာရဏတွေကိုဘုံနဲ့ဝေဖန်ပြတော့မယ်အဲဒါဆိုရင်ဒီမှာကာမနော်ဒီမှာအာရဏကိုဒီမှာအုပ်စု၄ခုခွဲလိုက်တယ်ဩဃာတ၄မျိုးခွဲလိုက်တယ်ကာမဩဃာတရူပဩဃာတအရူပဩဃာတအတဉ္ဇတဩဃာတအဲအဲ့ဒီမှာဩဃာတ၄မျိုးခွဲပြီးသွားပြီဆိုရင်အဲ့ဒီမှာနော်ဒီဩဃာတဒီဇာကရှိစရာမလိုဘူးဒါနော်ပြောတာကိုသိချင်တဲ့အသိဉာဏ်တရုပ်လေးကိုအာရုံပြုပြီးဆိုရင်ရတယ်။အဲ့ဒီမှာနော်အာယတနာကနေပြီးတော့မှနော်ဒီဩဃာတကိုသတ်မှတ်မယ်။နော်အာယတနာကိုတိုင်ပြီးတော့မှဒီဩဃာတဘုံတွေကိုသတ်မှတ်မယ်။အဲဒါအာယတနာအလုံးဘဏ္ဍပါတော့သတ်နာဒီမှာဆက်ကြပါဦးဟောမှာအဲဆက်ရပါသတ္တဘာဝကိုအခုဒီမှာဟောမယ့်အာယတနာပြောတာနော်ဘယ်နှပါးတော့သတ္တဘာမလားသတ္တဘာပဲသတ္တဘာကိုအုပ်စု၅ခုခွဲလိုက်နော်အုပ်စု၅ခုဆိုရင်သက္ခုသောတာဘာဖြစ်တော့တအုပ်စုနောက်ခန္ဓာစဉ်ဝကာယခန္ဓာရတ္တဖရဘာဘာတော့တအုပ်စုရူပတအုပ်စုမနတအုပ်စုဓမ္မတအုပ်စုဒါဆိုရင်အာယတနာသတ္တဘာကိုအုပ်စုအနေနဲ့ဆိုရင်ဘယ်လောက်တော့၅ခုပေါ့အဲ့၅ခုထဲမှာသက္ခာယရဏသောတာယရဏ2ပါးဒီဟောဒီဩဃာတ၄မျိုးဩဃာတ၄မျိုးမှာဘုံအပြည့်စုံတာ32ဘုံပဲเนาะဆရာမဒီမှာအဲ့တော့သက္ခာယရဏသောတာယရဏ2ပါးဒီဒါပင်စာဝကာရပရိသန္တိမှာရတာဖြစ်တဲ့တို့တော့မလို့ဘာလို့ပင်စာဝကာရ26ဘုံ၌တာဘာဖြစ်လို့ဖြစ်မယ်အတဉ္ဇတ်ဘုံအရူပဧကဝကာရဘုံသတုဝကာရဘုံတို့၌မဖြစ်သက္ကာယနာသောနာနာနှစ်ပါးဒီပါတော့ပင်စာဝကာရ26ဘုံ၌ဖြစ်၏သတိဝကာရ4ဘုံအတဉ္ဇတ်ဘုံလုံး၌ပါတော့မဖြစ်ဟုတ်မဖြစ်အဲ့ဒါကနောက်တော့စုသွားခန္ဓာစိန်ဝကာယခန္ဓာရတ္တဖောဓဘ6ပါးဒီ
တို့တွေကရူပလောကိပါဏခန္ဓာဒိဋ္ဌိရဏတိလို့ဆိုတာတို့ကြောင့်မလို့ခန္ဓာစဉ်ဝါကာယခန္ဓာဟိုရူပဘုံမှာမဖြစ်ဘူးမလားမဖြစ်ဘူးဗျာနော်အဲခန္ဓာစဉ်ဝါကာယခန္ဓာရတ္တဖောဓဘ6ပါးသည်ကာမစတ္တဘုံ၌သာဖြစ်၏ရူပ16ဘုံအရူပ4ဘုံတို့၌မဖြစ်ဟုတ်ပြီနော်အနောက်အဆုရှိပါပြီတမန်နောက်တစ်ခါရူပယရဏသည်ပင်စဩကာရ26ဘုံအတဉ္ဇတဘုံတို့၌သာဖြစ်၏အရူပ4ဘုံ၌မဖြစ်အဲ့တော့ကမနာယရဏသည်အဲ့ဒါရူပဖြစ်တဲ့ဘုံကဘုံအဖြစ်ဆို29ဘုံပေါ့စခုသောတာပန္နဘုံတို့26ဘုံစချောအနုကာယခန္ဓာရတ္တဖောဓဘပန္နဘုံတို့17ဘုံစတိအရူပကြရပန္နဘုံတို့18ဘုံအော်29ဘုံစခုနဘောအဲ့ဒါကမနဆိုရင်မနာယရဏသည်ဟိုပင်စာဩကာရ26ဘုံအရူပ4ဘုံတို့၌သာဖြစ်၏အတဉ္ဇတဘုံ၌မဖြစ်30မှာဖြစ်တယ်ဘုံ30မှာဖြစ်တယ်ဓမ္မယရဏသည်ပါပဲတော့30 32ဘုံလုံးမှာဖြစ်တယ်ဖြစ်နိုင်သောဘုံကိုပြောပါပဲတော့မရှိ။ဟောအဲ့လိုဘုံလေးကိုမှတ်ထားလိုက်ဟုတ်။လဒားါကြပါဒီအာယတနာကိုကင်ပြီးတော့ဘုံနဲ့သတ်မှတ်တာပေါ့နော်။အဲ့အဲ့လိုဟုမတ်မလဟုတ်ားဘဲနဲ့ဘုံကိုကအဲဘုံကိုကင်ပြီးတော့အာယတနာနဲ့သတ်မှတ်လို့လည်းရတယ်လေ။အဲ့တော့ဒီဘက်ကဟောအာယတနာကိုကင်ပြီးတော့ဘုံကိုသတ်မှတ်မယ်ဆိုရင်ဒီဇယားကိုဘယ်လိုကြည့်ရမလဲ။ထောင်လိုက်ကြည့်ပေါ်လာပြန်ကြည့။ထောင်လိုက်ကြည့်ကဲဘုံကိုကင်ပြီးတော့အာယတနာကိုသတ်မှတ်မယ်ဆိုရင်ဇယားကိုဘယ်လိုကြည့်မလဲ။အလှယ်လိုက်ကြည့််ပြားလိုက်ကြည့်။အလှယ်လိုက်ကြည့်လိုက်။အဲ့တော့အဲ့ဒါဘုံကိုကင်မယ်ဘုံကိုကင်ပြီးသတ်မှတ်မယ်ဆိုဘုံကကာမစတဲ့ဘုံရှိမယ်ရူပစัจချက်ဘုံရှိမယ်အတဉ္ဇတဘုံရှိမယ်အရူပ၄ဘုံရှိမယ်။ခုနဩဃာတ၄မျိုးခွဲရတာမလတမား။အဲပါအဲ့လို၄မျိုး။အဲ့ဒါကာမစတဲ့ဘုံအဲ့တော့ကာမစတဲ့ဘုံဆိုတာဘဝအပြင်ဆိုတာကာမဘဝလို့ပြောတာမလား။တမပါဗျာအဲ့ကာမဘဝဆိုရင်ကာမဘဝကိုတရားဘုကောက်ရင်ဒါဓာတုကထာဥဒိတာမှာပြန်ကြည့်လိုက်ပေါ့ကာမဘဝအရာဘာရတော့ကာမဝိဘတ်တိဝိတာဝိရတိအပ္ပမညာကျင်သောစေတသိက်တိဋ္ဌိန္တာတမဇာယဝိတာဆိုရခဲ့တယ်မလားဒီမှာရခဲ့တယ်ဗျာအဲ့ဒီအဲ့ကာမဘဝရဲ့အရာဖြစ်တဲ့အဲ့တရားတွေကိုအာယတနာဖွဲ့ရင်ဘယ်နှပါလုံးရတယ်17ပါလုံးရတယ်ဒီကဘာလုံးရဒီမှာတတ္တယနာမတဘာကျန်တဲ့အာယတနာ17ပါရတယ်ဒီမှာဒါဆိုရင်အဲ့ဒါကိုကြည့်ပြီးတော့ကာမ17ဘုံ၌အာယတနာ17ပါလုံးဖြစ်၏မဖြစ်သောအာယတနာမရှိနောက်တစ်ခါရူပဘုံဆိုရင်ရူပဘဝပဲပေါ့ရူပဘဝကိုတရားဘုံကောက်တဲ့အခါမှာဟိုဓာတုကထာမှာဥဒေသမှာပြန်ကြည့်ကြည့်လိုက်ရူပကရူောပင်းငတါယ်ဘုံဟဉာဏ်ာတွေတော့တွေ့တာပရိစ္ဆာတွေ့တာဒီနာ3ခုဖတ်အောင်လားကျွန်မဒီမှာအဲဗျာဝိရတိကျင်သောစရတိပြင်ဆက်တိန်တဒီကတည်းကအဲတရှိဘောဘုံဘောခန္ဓာစဉ်ဝါကာယဘာဝကမ္မဇယု15ခုလာရတယ်လေဟုတ်တယ်မလားဒီမှာဗျာအဲအဲ့အရာတွေကိုတရားဘုံအဲ့မှာတော့ဟိုအာရဏဖွဲ့ခဲ့တယ်လေဘယ်နှပါးရတော့ကျွန်မအဲကာမဘဝမှာတော့ကကာမဘဝတော့ကအာရဏဖွဲ့တာ17ပါးရတယ်မလားအဲဒီမှာဗျာရူပဘဝတော့ကအာရဏဖွဲ့တာဘယ်နှပါးတော့9 8 8 5 8ဟုတ်တယ်မလားရှင်းရတှင်းမပါမလားတမဗျာမေရှင်းပပါါမေရအဲမေပါရဟုတ်မေအမေမေထုလို့ရတော့မေလို့မရသေးဘူးเนาะဥဒေတာအလတ်တက်မှလည်းပါတယ်မလားတမပါတယ်ဗျအဲเนาะဟဲ့မေလို့မရသေးဘူးမမညေမစာထွက်ဘူးသာသင်သားပြဋ္ဌာန်းကျမ်းစာကိုမုန်းတယ်ဆိုပေမဲ့လို့သူ့အတန်မောင်းသေးခင်တော့မမုန်းလိုက်နိုင်ဘူးသာသနာ့ရဲ့အမုန်းတော့ပြဋ္ဌာန်းကျမ်းစာပဲလေ။ဆောင်းဝယ်ပြီးသွားပြီအိုက်တန်အောင်သွားပြီဆိုအိုက်တန်စာတွေအကုန်လုံးဘုံလိုလွတ်ပြလိုက်တာပေးချင်တယ်လို့ပေးပြလိုက်။အဲ့မဲ့အဲ့ဒါအခုမအောင်သေးရင်တော့မမုန်းပါနဲ့။မချစ်တော့လဲအောင့်ကန်နာဆိုတော့နည်းနည်းပါးပါးသိခံပြီးတော့ဟောဟောတူကြ။အဲ့အဲ့ဒါဆိုရင်အဲ့မှာအာရဏ၈ပါးရတယ်လေ ဒီမှာနဗော်ျာအဲရူပဘဝအရာတရားကိုကောက်ရူပဘဝအရာတရားတွေကိုအာရဏဖွဲ့တဲ့အခါမှာအာရဏ၈ပါးရတယ်။ဘာလဲဆိုရင်စက္ခာယရဏသောတာယရဏရူပယရဏအဲ့တော့ဟောအာရဏ၈ပါးမဟုတ်၅ပါး sorry 998ခန္ဓဒာီမှ၅าဗပျါးาအာရဏ၅ပါးဓာတ်၈ပါး998ဟုတ်တယ်အဲ့ဒါဒီမှာဒီမှစာကားစကားနဲ့အာရဏ၅ပါးရတာနော်စက္ဒခီာမှာယဗရျဏာအာရဏရူဒပီမှယာရဏမနာယရဏဓမ္မယရဏရူပဘုံဆိုတော့ခန္ဓာစဉ်ဝါကာယလည်းမရဘူးမရဘူးခန္ဓာကိုယ်ရတ္တံဖောဓဘာယုံလည်းမရဘူးလေနဒီော်မှာအဲ့ပါရယာ6ခုမရဘူး၅ခုပဲရတယ်ဒါဆိုရင်အတဉ္ဇတကျင်သောရူပ35ဘုံ၌သက္ခုသောတာရူပမနာဓမ္မအာရဏ5ပါးသာဖြစ်၏ဉာဏ်နဲ့6ပါးမဖြစ်နော်အဲ့တော့ကအတဉ္ဇတဘုံအတဉ္ဇတဘုံကြတော့အဲ့မှာဇီဝတနဝကကလယုတ်ဇီဝတနဝကကလယုတ်ကို
ไอ้มาอารณะพรหมอติเนี่ยเนี่ยเท่เนี่ยเตี้ยเนี่ยเนี่ยรูปขันธ์นะรอูืปมาอยยูต่นะธรรมนะรูปได้ธรรมะได้อะลุละธรรมละมามาเนี่ยอะสมัยอะเดนยตมาจารอรูปายรณะเนี่ยธรรมายรณะอะเดนยตบุไนรูปายรณะธรรมายรณะ2บาตาဖြစ်ဤจွင်း6บาမဖြစ်အဲ့ဒါမလားဒါจအำมရาူပเนี่ยဘောတကူကောက်တဲ့ခါမှာအရူပဥပ္ပလေကိုစတသိက်တိမ့်တာမလားจำมาတို့အရဏဖောတော့၄နှစ်နှစ်မလားจำมအาဲ့တို့นี่นี่ဘာလို့မနာယနာဓမ္မယနာ2ပါးသာဖြစ်ဤကျန်တဲ့6ပါးပါပဲတော့ရုပ်6ပါးပါပဲတော့မဖြစ်ဖဘြူစ်းဘူးဟောအဲ့ဒါကြတော့သူကဘုံကိုကင်ပြီးတော့ဩဃာတကိုကင်ပြီးတော့အရဏနဲ့ဝေဘာနာအခုနောက်ကြတော့အရဏကိုကင်ပြီးတော့ပါပဲတော့ဩဃာอတ๋อနဲ့ပါဝေဘာနာเนาะဒါဘလိုပဲဖြစ်ဖြစ်เนาะဘလိုပဲမေးဟိုကဟိုဖြေထမ်းအောင်လို့ပတ်စုံကနေပြီးတော့တိတလောက်တော့အဲ့လိုလေ့လာထားจำมနาော်လေ့လာထားမယ်ဒါဦးဇင်းတို့လည်းဟိုပြောမှဆိုကိုယ့်ဆရာသမားတွေကအဲ့လောက်မပြောဘူးလေကိုယ့်အကူပဲလိုက်ပြီးတော့ရှင်းဟာကြတော့တင်းတို့လေးနဲ့တော်တော်ပြီးကြည့်ရဒါဟိုဟိုပြောသလိုပဲဆရာသမားပြောကိုယ့်ဆရာတင်းတလောက်ပဲလိုက်နေဆရာတိတလောက်ပဲသိမှာပဲကိုယ့်ဆရာမသိဆိုကိုယ်လည်းမသိတော့ကိုယ့်ကကိုယ့်အနေကိုအဲသိနိုင်တလောက်ဖြစ်တဲ့တလောက်ရနိုင်တလောက်ကိုဖတ်ရှုတွေးပြီးတော့ကြားရတယ်ဆိုတော့အဲ့တော့ဒါဆိုရင်အခုပြောခဲ့တဲ့ဟာအဓိကတော့အာရဏကိုကန်ပြီးတော့ဘုံကိုသတ်မှတ်တာကိုပဲအဓိကလုပ်ထားလိုက်ပါအခုကဒီအာရဏကိုပဲမူလမူပြီးတက်ပြီးတော့ဟောမှာဆိုတော့လေအဲ့တော့ကျပြမန်ပြီးတော့ပြောမှာဆိုရင်စက္ခာယနာသောတိုင်နာ32ဘုံတနည်းအားဖြင့်ဩဃာတ4မျိုးကာမ17ဘုံကာမဩဃာတကာမဝတ္တိတက်ထားလို့သွားရူပအတဉ္စတကျန်ရူပ15ဘုံရူပဩဃာတရူပဝတ္တိတက်ထားလို့လို့အတဉ္စတဘုံနော်အတဉ္စတဩဃာတအတဉ္စတတိတက်ထားလို့လို့အရူပ၄ဘုံအရူပဝတ္တဩဃာတအရူပဝတ္တိတက်ထားလို့လို့ပေါ့ဒါဆိုအဲ့ဒီမှာ32ဘုံကိုနော်ဆိုအာရဏအိမ်နဲ့ကြည့်မှာဆိုရင်စက္ခာယနာသောတိုင်နာထံပါတိပါတော့ပင်စာဝဂါရ26ဘုံမှာဖြစ်တယ်အတဉ္စတဘုံအရူပ၄ဘုံမှာမဖြစ်ကာနာဇိမကာယကာနာရတဖောရဘ6ပါးဒီပါတော့မရှိကဘာူမးမစပဲရှိဘူဖြစ်တယ်ရူပ16ဘုံအရူပ4ဘုံတို့နိုင်ပါပြီတော့မဖြစ်းမရှိဘူးအဲရူပယရဏဒီပါတော့ပင်စောကာရ26ဘုံနဲ့အတဉ္စတဘုံမရှိဘူး28ဘုံ၌သာဖြစ်တယ်အရူပ4ဘုံမှာမဖြစ်မရှိဘူးမနာယနာဒီအတဉ္စတခြင်းကျန်တဲ့ဘုံ30မှာသာဖြစ်တယ်အတဉ္စတဘုံ၌မဖြစ်မရှိဓမ္မယရဏဒီဘူးမရှိဘ32ူဘုံလုံးမှာပါပြီတော့ဖြစ်တယ်เออนำมาเพชรได้บ่มีบ่ได้โดมชีอ๋อมชีไอ้อะล่ะส่วนไอ้อะล่ะนี่ย่ายังทีองค์กาตวาระก็ปี้ว่าไปใช่มั้ยจำมาเปียอ๋อเข้าใจได้แล้วจ้ะเป็นมาอัเนจนี้อก็เนาะจำมาเปียเออดีองค์กาตอุมาสักขุเยตอดะเยอ๋อสักขุตอดะสักขุหมู่ตอดะหมู่นี้ส่วนยัตถาสักขายานะอุปเสสติตัตถาตอดะยานะอุปเสสติติสักขุဖြစ်เสบုံตอดะอ๋อဖြစ်ล่ะဆိုတော့ไม่ผิดล่อะาจ้มะาจ้าอามาดาเวียနော်စကုလည်းတော့ဒါဖြစ်တယ်လားဒါဆိုရင်အမန္တာထွက်ထွက်ပြီးတော့ဗာအရာကောင်းမလို့အဲပိစာဝကာရ26ဘုံယာဤပြတ်မလားအအမလိုလိုမှာအမန္တာဆိုပစ္စနစ်လည်းဗာကြီးပဲတော့အမန္တာကြီးပဲပေါ့ဒီပဲစနစ်အမန္တာကြတဲ့ဗာတော့အတဉ္ညအတတဘန်ုံလေးအရူပါလေးလုံယားဤဒနောက်ဒီအတဉ္ညတတို့အရူပါတို့နှစ်ခုတွဲပြီးတော့ကောင်းမယ်ဆိုရင်ဒါဘာလို့အရင်ဆိုရမှာလဲဗာလည်းမသိဘူးရှင်ရူပနဲ့အရူပအစဉ်အတိုင်းဆိုဘယ်သူကအရင်လာတာတော့ရူပါလေးအလုံးဘရုင်ပလါာမူအရင်အလဲကြာောင့်တယ်တပ်ဖို့အရင်ဆိုပြီးတော့မှအရူပဘုံဆိုအဲ့ဒါဆိုရင်စက္ခုသွန်တာပြီးွားရင်ဥမာစက္ခုနဲ့ခန္ဓာပေါ့နော်စက္ခုနဲ့ခန္ဓာဆိုရင်စက္ခုဖြစ်တာဆိုရင်ဘယ်နှဘုံတော့26ခဘုုံဖြစ်ဟုတ်ဘူးအဲ့26ဘုံလုံးမှာခန္ဓာဖြစ်လာဆိုရင်ခန္ဓာဘာမှပဲဖြစ်တော့ဆက်ကတာဲ့မဘုံဆက်မတှဲ့ာဆက်တဲ့ဘုံမှာပဲဖြစ်ဟိုအတဉ္စတဉ္ဏရူပ15ဘုံမှာစက္ခုပဲဖြစ်မှာပေါ့ဟုတ်တယ်မလားဆက်မှာအဲ့ဒါတစ်ဖက်ရဆိုရင်ရူပဝဆရေတတ်ထားလို့လို့နှစ်ဖက်ရဆိုပါတော့ကာမဝဟစိုရိဝတထါာစာရေးတက်ခါအဲ့ဒါမလားပရိလမပြန်ရင်ဒီခန္ဓာဖြစ်တဲ့ဘုံတိုင်းမှာစက္ခုကမဖြစ်ဘူးလားဖဖြစ်ြစ်တတယ်ယ်အဲ့ဒါပရိလမပြန်ပါတော့အာအမမှန်န္တတရားမင်းအဲ့ဒါအနုလမဘုဇာတဏိနာဘုရားကအတဉ္စတကျင်တဲ့ရူပ15ဘုံယာဤဘောနှစ်ဖက်ရပါတော့ကာမဆက်တဲ့ဘုံလည်းယာဤတန်တရာရားပါတကောင်နောက်တာယာအဤတန်ရားနော်ဤအဲ့ဒါဒါဆိုပတ်စံနေဆိုသူတို့ကအခုနစက္ခုသောတာအတိုင်းပဲဘာနဲ့ဘာပဲကျင်ပါတော့အအတဉ္တစညတာဘုတံမအမှုပါအရူပ၄ဘုံပဲကျင်ပါနော်အတဉ္စတဘုံနဲ့အရူပ၄ဘုံပဲကျင်မယ်ဆိုခန္ဓာမူလီပြီးွားရင်ဇိဝါကာယခန္ဓာရတဖွရဘမူလီတွေမပြီးဘူးလားဒီရပြီးဗျာတူတူပဲသက္ခုနဲ့ရူပတွဲမယ်ဆိုရင်သက္ခုဖြစ်တာဘယ်နှဘုံလို့ဒ26ီဘုံကောင်26ဘုံရူပဖြစ်တာကဘယ်နှဘုံလို့ဒီကနေ့ခု28နှစ်ဘုံ
ตัวอาจารย์จะได้บุกเลยเนาะถ้าตัวอนุลมาบัตรมาเราอามอาดาตัวอแม่ีเมลก็ถึงแต่บริลมามารูปแบบเช่นเดียบุกในมาสักครู่เวลาตัวรูปแบโอบอาเจคารย์จะได้บุกมาเพื่อเดี๋ยวพวกบุกนี่จะมาละใช่ไหมถ้าอาจารย์จะได้บุกเลยว่าเราบุกเราจะพยายดามีโทรอาจารย์จะตัดดีแต่ถ้าดินนักพูดลงยาได้ส่วนใหญ่ตัวนักพูดบอาืลมูตัอวีบุเขาเป็นกสาาวเรเขาแต่ถ้าเราโทรไลน์ก็ต้องนะเนาะใช่ไหมแต่อาเนจี่ารยย์จะได้บุกยาเป็นสาวการันต์จะชอบบุกเลยยาอีโบทางเออเป็นเรื่องนักพยาจะบาบงจะมาดูอารูบอาะไรดิวบ้างเลยจ้ะไหมมาสักครู่เนี่ยมานาเนี่ยส่วนใหญ่สักครู่พี่ได้นักแสดงชาวโบมานาก็พงตรงตสืรบงมาเพื่ทอี่อาจารย์จะได้บุกเลยไปมาเพื่อเราอนุลมาบาดมาดูอามันดาพมาเนาะก็มาดูเถอะไหมสักครู่พี่ได้บุกเลยมามานาพี่ได้มานาพี่ได้บุกเลยมาสักครู่พี่ละสุดอารูบาลีบุกมาสักครู่พี่ละมาเพียงแต่อารูบาลีบุกมาตัดพยาโบอารูปีตัทะอันเปว็่านนจะพยาเนาะนพยาระบาดเป็นสาวกาดีตัที่ทเะราโบกเนาำะลังจะค่ะตัวนพยาตัวนักคู่เยอะโอ้สักครู่มานาวันนบ้าต้องมาพิจารณาบุญบาปบุญยามรู้อาอเาป็นตยิาญติญาตติตถาเออเนี่ยนะพะยะแต่สักครู่นั้นธรรมะเนี่ยส่วนใหญ่บาปยามรู้อามันดาไปเนาะสักครู่ดาธรไดร้มไะหมต้องเดินหน้าเดบลงมาพิจารณาดิอะไรมันจะมาเนาะใช่ไหมแต่เราไปเรื่องมาว่าธรรมะพิจารณาบุญในมาสักครู่เวลาตัวธรรมะเป็นบุญอรูปบาลีบุญในอาตินญาตบุญมาสักครู่เวลาโอเไคม่เพบีุยญบุแต่เราตัวบาลมาดูตะพะยะทวมาบอกก็ได้มอัานจะจมาเนจาะะตัวดีอาอตาินจญาจตะเอออาตินญาตติอรูปิตถานภยาบารุเป็นสาวกาเดปี็นทางวตถาาลีค่ะอาจารย์นันทพงศ์อรุบาลีบุตรภยาเป็นสาวกการันตชาบุตรภพโตนภยาดับพระสนิทตัวสักครู่มาเพียบูเดพระสนิทสักครู่มาเพียบูเดพันธพงศ์ชีโรงาบุญไม่ชีว้าวสิไอ้งาบุญมาธรรมะว่ามาเพียบูแล้วสุดพิเศษละธรรมะว่ามาเพียบูแล้วลงไปเลยค่ะธรรมะมาเพียบูแล้วเช่นนี้นะที่เดเชี่ยนวเนนี่ีย้ดับพระสนิทจะพระสนิทมาจะรอนภยามาชีโรใชธรร่มะมาเพียบูไม่ชีเลยดับพระสนิทมาตะพยาไปสิเนี่ยเพราะฉะนั้นตะพยาสิมาเป็นธรรมะปาลีคดีปาลิกติปาลิกตินุโลมอนุโลมตะพยาสิเนี่ยอนุโลมอนุโลมตะพยาสิบาโรนอนตะ้อพยาเนตี่ายอนุนโล้อมตะพยาตาสิเนี่ยนอนเพราะ้ฉอะนั้นมาตะพยาตาสิเนี่ยปาลีปคาดลิีกตินี่เออเนาะแต่อะไรสิเนี่ยยะถาสักขายานะนุบิสติตถาธรรมายานะนุบิสติติบาโรอุบิสติอ๋ปาอลีพคิดีเศษปาลีปาลีกะดีสุดาก็ปุษสาปาลีนวกริยาวนาเพียวบุรุษทุดาลีเขาได้มาจะมาเป็นมาเนี่ยเออุปยสดีสักขุมะเพียภูยะถาสักขุมะเดียนวกริยาวดีสักขุมะเพียภูงาบุตถาธรรมานันวกริยาวดีไอ้งาบุมาธรรมะมาเพียภูลาอุปยสดีผิดดาบ่เด้ผิดเด้เด้ยาเข้าได้คำมาอะเดนะตะบงอรูปะลีบงยาอีตันตยะกะบ่ารู้อะยาไม่ชยีังไม่สิเขายังไม่สิธรรมะไม่ชีได้บ่ไม่ชีมะล่ะนะไม่ชชีีอยู่แต่ยะถาวาปนะธรรมานันวกริยาวดีธรรมะไม่ผิดได้บ่งเนี่ยธรรมะนั้นผิดเส้นไม่ถูกได้บ่งเนี่ยใช่ล่ะไม่ใช่ไม่อชยูิ่วไม่ชิวธรรมะต้องได้บ่งลงมาผิดได้เลยตัวไม่ผิดได้บ่งไม่ใช่มะล่ะจ๊ะไม่ชิไมว่ใช่อยู่แต่อย่างรู้ตถาสักกายนันวกริยาวดีที่ว่าไปแล้วตอนนี้ท่านบอกยาไม่ใช่บ่าวเป็นนาทีนาอทะไีรตอนนี้ท่านนบาอกทยีาไม่ใช่อยู่ไม่ใช่ในมาตอนนี้ท่านบอกยาไม่ใช่อยู่ส่วนนาทีตอนนี้บอกยาไม่ใช่อยู่ส่วนปาลีกะดิได้แล้วส่วนนี้สักขุมูปิวาเลยไหมสักขุมูเป็นบาหมูแล้วปิวาไปแล้วตอดามูต้องเลกยารเลยปิวาคือลายตอดามูปิวาไปส่วนนี้ขานามูตัวขานามูเด็กขานามูสังวากายขานารตาพุทธบาอะไรชอบคือว่าเนาะพยาวเวมูมูลีโลโลพายุธรรมะนั่นพยาอีกเวชิดาบ้างทำไมนะไม่อยากกามาอามาได้เวธรรมะบ่เนาะนักพูดว่าไอ้ชอบคือว่าลงมากามาสัตบุมาเวชิดาตัวกามาสัตบุญาอีเนาะพิจารณาจะเราพายามาเรารูปัสสะชอบบ่อรูปัสวล่ีาบสุุญขญุามอีอันดีของยานุโลมาเลยนั่นพยาเวลามาพิจารณาในมาเลยนั่นพยาเวลามาแต่อะไรส่วนนี้เอาละครับว่าเราก็ขานามูรูปามูลีแต่ขานาพิเดส่วนใหญ่บรรดาบุญนู้กามาสระบุไม่ต้องไอ้มารูปาว่าพิลาสุดเราไม่ใช่กูละพิดาบุรูปาอันนั้นเส้นนักคนบุญนู้พิดาเนาะอามาดาบุอนุลมาแต่บริลมามารูปาพิเดส่วนใหญ่บรรดาบุญนู้นั้นสักคนบุญนู้เป็นคสนาวละกบาอรกันต์อดีญญาตแต่ไอ้มาขานาพิลาส่วนใหญ่รูปาสัจชอบบุญกูรูปาสัจชอบบุญมารูปาดาตพิาเดมมาไม่ใช่กูรู้ขานาไม่ใช่กูรู้มองเห็นอาจจะรูปาวาสริตัฏฐะตัพยาบ่เนาะใช่ไหมนัพยาบาปิตามรุกามาวาสริตัฏฐทะำเอบา่ไว้เนาเะจอจริงค่ะเอออารูปัสสะชะบงยายกามัสสะบงเลยยายตันตยะอนุโลมะละกาวนอกตายายอาจจะตรงนั้นคุยเป็นสันนิรูปาวขันขานาวรูปาวนับบาตุมาพิเดบงดูเราไปบงชีโนอารูปาลีโบรูปแบบอะไรประเอมาณอารูปาอะไรประมาณค่ะตาสุวิโรโลอะไรก็ขานาเนี่ยมานาเนี่ยส่วนใหญ่มานาบงตรงเลยมาพิเดไปผู้ต้องอาใจชจะ้ขานาพิเดบงเลยมานามานามาพิมานาพิลาตัวเองมาไปดูอามมาาดเพาียงธรรมดา
အမှန်တော့သာသမနာဖြစ်တဲ့ဘုံတိုင်းမှာခန္ဓာဖြစ်လာတယ်တော့မနာဘုံလုံးတွေမှာဖြစ်တာခန္ဓာကာမသတ္တဘုံမှာဖြစ်တာအဲတော့အတဏ္ဍတတင်တဲ့ရူပ15ဘုံနဲ့အရူပ4ဘုံဒီဘာဖြစ်တော့မနာတာဖြစ်တဲ့ဘုံပေါ့မနာတပ္ပယပေါ့ရူပဝဆရိအရူပဝဆရိတထာပေါ့နော်နှစ်ဖက်ရပါသမလို့ကာမဝဆရိဘုတရားဝထဆာရီတခေါ့အဲဘယ်လိုမှတဏ္ဍမေအတဏ္ဍတတင်ရူပ15ဘုံအရူပ4ဘုံယာယီကာမသတ္တဘုံလည်းယာယီပေါ့ပစနေကြတော့တို့နှစ်ခုလုံးမဖြစ်တဲ့ဘုံတို့ဘာဘုံကြမှာတော့အတ္တအညညာတဘုံပဲအကညာြမယ်တဘောကြမယ်အတ္တညညာတတိယထဓမ္မဓမ္မနဲ့ဆိုရင်ခန္ဓာနဲ့ဓမ္မနဲ့ဆိုရင်အနုလောမအာမန္တပရိလောမမှာဓမ္မကရူပစัจ java ဘုံအရူပလေးဘုံပူတယ်ဝိဘင်းတူမယ်နော်ဟိုမနမူလီနဲ့ဓမ္မမူလီမှာဝိဘင်းတူလိုက်မယ်အဲဆိုတော့ဒီအတ္တညတပူလာတော့လည်းပဲအတ္တညတကိုရူပနဲ့ထည့်ရမှာလေဒီကရူပနဲ့တွဲရင်တိကျထုတ်ရမှာလို့ဒါမလို့ဝိဘင်းကမနမူလီနဲ့အတူတူပဲအနုလောအနုလောမှာအဲ့တော့ဟိုအရာကောက်တဲ့အခါကျတော့ဒီဘက်ကအရာကောက်တဲ့အခါအတ္တနတ္တဘုံလေးပို့ကောင်းပါဘောရူပ16ဘုံအရူပ4ဘုံယာယီလို့ကောက်ဖို့အတ္တနတ္တလေးရအမဆတ်တဲ့ဘုံလေးယာယီပေါ့အဲ့ဒါခန္ဓာမဖြစ်တဲ့ဘုံပစ္စနေတွာခန္ဓာမှုဓမ္မမှုလေးခန္ဓာမဖြစ်တဲ့ဘုံဆိုဘယ်လောက်ရှိတော့ရူပ16ဘုံအရူပ4ဘုံရှိတယ်အဲအဲ့ဒီဘုံကဓမ္မအောင်မဖြစ်ဘူးလားဆိုတော့ဖြစ်တယ်အဲဖြစ်တာပေါ့မဖြစ်ဘူးလားလို့မေးမဖြစ်ဘူးဆိုရင်တော့အာမန္တာပေါ့ဘာဖြစ်နေလို့ဖြစ်နေလေဖြစ်နေတော့ပါတော့ပါဠိဂတိပေါ့နော်အဲ့ဒါတူဖြစ်လေဟုတ်ပြီစတိနော်ဟုအတ်ဲပြီအဲ့စဒါကတိစပရိလောမပြန်တော့ဓမ္မမဖြစ်ဘူးဆိုတော့ရှိီလာရမယ်ရှိဘူးနော်တန်တဲ့နဘောအရာမရှိဘူးဆိုရင်တန်တရားအရာလည်းပါပဲတော့မကောက်ရတော့နှစ်ချီပေါ့မရှိဘူးငါချီရမယ်အဲ့ဒါဆိုရင်ခန္ဓာမူပြီးပါရင်ခန္ဓာမူပြီးရင်စိံဝါကာယခန္ဓာရတ္တပောရဝမူတွေမပြီးဘူးလားပြီးတယ်ပေါ့နော်အဲ့တော့ရူပမူနဲ့မနမူသွားသည်ရူပမူနဲ့မနရူပဖြစ်တယ်ဆိုတော့ဘယ်နှဘုံတော့ဘာ29မဘုှံမသိခုနဒဘီောဆုံးအဲကြောင့်လည်းအတ္တညတမနာဖြစ်တာကြတာဘဏ္ဍဘုံတော့30ဒီကနေ့ဖြစ်မယ်အဲ30အတ္တညတချင်းဒါဆိုရင်အဲတော့ရူပဖြစ်တဲ့26ဘုံလုံးမှာမနာဖြစ်လာဆိုတော့အဲ့မှာသတိထားမှာဒီဘအက်ကအတတ္တတတတဘုံိလေးဟမှုာတ်တရယူ်ပတော့ဖြစ်တယ်မနာမဖြစ်ဘူးနော်ဒါဆိုဒီဘက်ကဟိုမနာဘက်ကကြည့်မယ်ဆိုရင်အရူပ4ဘုံမှာမနာသာဖြစ်တယ်ဘာဖြစ်လို့ရူပမဖြစ်ဘူးဒီအဲပါတမို့ဖဒြီစ်ဘူးသောကာရ26ဘုံကတော့ရူပဘုံ2ပါးသုံးဖြစ်တာပေါ့နော်ဒီမှာဒါဆိုအနုလောမတစ်ဖက်ရမှာဆိုရင်ရူပတစ်ဖက်ရဆိုရင်ဘာလို့အအတ္တတိညာညတတိတိတထဒီာလိုဖြစ်မှာနော်ဘောကမနာတစ်ဖက်ရဆိုရင်ဘာလို့အာရုအဝေဒတ္တတထာနှစ်ဖက်ရဆိုရင်ဘာလို့ပပိင်ဿစဝကဝရေောတ္ကတာတိတထာဩော်ပင်စဝကတိတထာဟောအဲ့ဒါဆိုပြစနေသွားကြည့်အဲ့ဒါတို့နှစ်ခုပေါင်းလိုက်ရင်အနုလောမ32ဘုံမှာဖြစ်သွားပြီပုံသွားဒပြီီလားဒီအဲ့ဒါပြစနေတော့နှစ်ဖက်ရဟောစီရဘုံကြံသေးလားမရှိရောပြီးတော့အဲ့တော့ပစ္စနေမှာနှစ်ဖက်ရမရှိရင်အဲ့ဒါတစ်ဖက်ရပါဠိစတိတွေရွှဲသွားမှာပေါ့အဲ့မှာဟုတ်တယ်မလားဥပမာယဒီထမှာရူပယထဒီမှရာူပနဲ့နှုတ်ပိစတိရူပဖြစ်စေမရတဲ့ပုံစံပါပုံတော့အရူပ၄ပုံအမှုပါလေးပေါ့အဲ့အဲ့အဲ့အရူပ၄ပုံမှာတထမနာရဏနှုတ်ပိစတိမနာအောင်မဖြစ်ဘူးလားဆိုတော့မဖြစ်ဘူးလားဖြစ်နေတဖယ်ြစ်တယ်ဖြစ်တယ်ဖြစ်တော့ပါတော့ဥပဟုုတ်ပပြီတိပေါ့နှစ်ဖက်ရထုတ်စရာမရှိဘူးတစ်ဖက်ရပဲသွားမှာအဲ့တော့ဒီလိုမှသွားယထဝပါဏမနာရဏနှုတ်ပိစတိမနာဖြစ်စေမရတဲ့ပုံစံပါပုံတော့အတ္တညတဘုံဒီကိစ္စကတော့ဖြစ်အဲ့ဒီပုံမှာတထရူပနဲ့နောပ္ပစရိရူပအောင်မဖြစ်ဘူးလားဆိုတော့ဘာဖြစ်လို့မဖြစ်ဘူးလားဖြစ်နေတတယ်ယ်ဘုအပ္ပစဲတအိာပဘဲုံပစ္စတိပဲပစ္စနေမှာနှစ်ဖက်ရမရှိရင်ပါဠိဂတိပဲသွားဒါတင်နောက်တစ်ခါရူပနဲ့ဓမ္မနဲ့ဆိုရင်အနုလောမအာမန္တပရိလောမမှာအရူပဝအရူပတထတစ်ဖက်ရဘကကြတော့ဘာလို့ဒီဘက်ကဒီပင်စာနှစ်ဖက်ရကြတော့ပင်စပာြဝစာကာဝရတ္တ26ဘုံကရဲ့တင်ညာသက်ဘုံရဲ့နော်ဒါမှပြဒင်ီစမာှဝာကာရဏဆက်ချက်ပုံနဲ့ပါတော့အတ္တညတ္တပုံအဲအဲ့ဒဒီါမှဆာိုဒရီင်မှာသူ့ကိုဘာလို့မှမလို့နှစ်ဖက်ရထုတ်ရမှာပြင်စဝောကာရေအတ္တညာတ္တတိတထနော်နှစ်ဖက်ရမရူပနဲ့ဓမ္မမှာနှစ်ဖက်ရဆိုရင်ပြင်စဝောကာရေအတ္တညာတ္တတိတထဟိုကာမပါလာတဲ့အခါကျတော့ရူပကိုအတ္တညတ္တနဲ့တွဲလို့မရတော့ကာမနဲ့ရူပနဲ့ကိုပြင်စဝောကာရလို့တွဲအဲအတ္တညတ္တကိုသိလန်သွားပြင်စဝောကာရေအတ္တညာတ္တတိတထအဲဒါနှစ်ဖက်ရပေါ့နော်ဒါပြိလောမဘုရားနဲ့တဏိဌာဘုရားကအရူပလေးဘုံယာဤပင်စောကာရ26ဘုံအတ္တညတဘုံလည်းယာဤတန်တရာအနုလောမ၎င်းနောက်သာယာဤပစ္စနေမှာတော့ပါဠိဂတိနတ်ချီပေါ့အဲ့တော့မနနဲ့ဓမ္မနဲ့သွားကြည့်မနဖြစ်တဲ့ဘုံဆိုတော့ဘာတော့အဘတ္တုညစတရခြင်းကျန်တဲ့ဘုံ30ဓမ္မဖြစ်လာဆိုတော့ဖြစ်တာပေါ့အာမနဓမ္မဖြစ်တဲ့ဘုံ30 32ဘုံလုံးမှာအဲ့32ဘုံလုံးမှာနတ်ဖြစ်လာဆိုတော့အတ္တညတဘုံမဖြစ်ဘူးပေါ့အတ္တညတတိတထပါတော့တစ်ခါရစတုဝောကာရေပင်စဝောကာရေတထာနော်နှစ်ဖက်ရဒီလိုမှတဏ္ဍမယောကအတ္တညတဘုံယာယီစတုဝောကာရလေးဘုံပင်စဝောကာရ26ဘုံလည်းယာယီတန်တရာကဟောတာယာယီအနုလောမအမနာ၎င်းနောက်တာ
ยาอีพุทธเนี่ยจะเราว่าเราปาลิกดีปนาัลติถกิดียะสถัาตถิยะถามนาญาณนุบิสติตถาธรรมานนุบิสติติบารโอโอเคปิสัสตถิติอเดนตะบงตัวยะถาวปนะธรรมานนุบิสติตถามนานนุบิสติติบารนัตนาถทิีกายอะไรဆိုရင်ဩဃာတဝါရပပကဗေဒောอဤืဝมတိเนาะဒါဆိုမနက်ဆိုကြရင်ပိစ္ဆုပန်ပေါ့เนาะပိစ္ဆုပန်အဲသွားမယ်ပိစ္ဆုပန်ဆိုရင်ပုဂ္ဂလောကတာတန်းသွားလို့ရတာပေါ့အခုဩဃာတပြီးသွားရင်ဩဃာတနဲ့ပုံသမပိစ္ဆုပန်ဝါရသွားမယ်မဝိကလရေလာတော့မှာဆရာမဝိကလရေလာတော့မှာတန်းသာတဲ့ကျတော့ရတော့